ွေတွေဝင်ကြပြန်ပြီစကားသိတဲ့အောင်ကြပြန်ပြီဒီနေ့အားလုံးပေါင်းအိမ်တော်စုပေါင်းဆရာတို့အားလုံး9ဦးအောင်ပါတယ်ဆရာတို့နော်ထူးပြန်ဝမ်းသာပါတယ်ဟယ်လိုဆရာကတော်ကိုပြောရှင်းရပါတယ်ခொနည်းသားသမီးမိသားစုတွေဆရာဆိုင်ဝမ်းကြောင့်အခက်အခဲတွေပြည်လည်ကြတယ်ခொနည်းသားသမီးမိသားစုတွေဆရာဆိုင်ဝမ်းကြောင့်ဝေကြီးဒုက္ခတွေပြည်လည်ကြတယ်တကားဒိဋ္ဌိချောင်းတိတိတတအောင်မြင်ကြတာပေါ့နော်အရန်ကိုကြည်နူးဝါတာပိတိဖြစ်ရပါတယ်ခဏနေဆရာနဲ့အတူတူတက်တေကြည့်ကြမယ်နော်အောင်မြင်ကြတဲ့တက်တေကြည့်ကြမယ်ခொနည်းတာသမီးတွေဆရာကြောင့်ငွေတွေဝင်တယ်ခဏရသားသမီးကြီးသူလူလူတွေဆရာကြောင့်ခက်ခဲတွေပြည်လည်ကြတယ်အဲ့ဒါတွေကိုကြည့်ပြီးတော့မှဆရာဆိုင်ဝမ်းအရန်ပီတိဖြစ်တယ်အရန်ဝမ်းသာရတယ်အရန်ပျော်ရွှင်ရတယ်အတန်သာလားဆမ်းပေါ့ပြောရှင်လုံးလို့မပြောပြတတ်အောင်ပါပဲခொနည်းသားသမီးတွေပြည်လဲကြတာငွေကြီးနဲ့အဆင်ပြေကြတာပြည်လဲကြတာမပြောပြတတ်အောင်ဝမ်းသာရတယ်မပြောပြတတ်အောင်ကို့ကြောင့်သူများမိသားစုအဆင်ပြေတာကို့ကြောင့်သူများမိသားစုပျော်ရွှင်ကြတာဝမ်းသာတယ်တကားဒိဋ္ဌံလိုချင်တယ်ဆိုရင်ဆရာစီမှာလာတောင်းပေးပါနော တော်တော်ပီတိဖြစ်တယ်ရင်ထဲမှာပတ်လိုက်လေးလေးပီတိဖြစ်တယ်မြင်းစင်နဲ့ညာခொနည်းသားသမီးတွေရဲ့ဝေချေးအခက်ခဲတွေတည်တနာအခက်ခဲတွေတိတိတတကိုပြည်လည်နေကြရင်ထဲမှာတော်တော်ပီတိဖြစ်ရတယ်မြင်းများလေးแชร์ပေးပါဦးဝင်လာတဲ့တထင်းမင်းတထင်းမတွေမြင်းများလေးแชร์ပေးကြပါဦးအခက်ခဲဖြစ်နေတဲ့မိဘပြည်သူတွေလာတောင်းလို့ရတယ်နော်တကားဒိဋ္ဌာကိုစမ်းကြည့်ကြပါအားလုံးပဲကိုဆောင်ဝါဆရာဆောင်ဝါကအားလုံးစတတ်ကြည့်ကြဖို့ဖိတ်ခေါ်ပါတယ်ဒါကတိတ်တန်စတတ်ကြည့်ကြဖို့ကိုဆောင်ဝါဖိတ်ခေါ်ပါတယ်အားလုံးအမြဲပျော်နေတဲ့ဆရာဆိုင်ဝမ်းအငဲတက်ကြွနေတဲ့ဆရာဆိုင်ဝမ်းငွေတွေငဲဝင်နေဆရာကိုယ်တိုင်လည်းငွေတွေဝင်နေဆရာကိုချစ်ကြတဲ့ခொနည်းသားသမီးအများပြည်သူလူထုတွေလည်းလက်တွေ့အခက်ခဲတွေပြည်လည်ကြတယ်ဆရာရမ်းဝမ်းသာတယ်မပျော်မဲနေမလားပျော်တာပေါ့
ောတာပေါ့ဒီမပြောဘဲနေမလားပြောတာပေါ့ကိုကြောင့်ပြည်သူလူထုတွေပြည်လဲကြတာကိုကြောင့်မလို့ပြည်သူလူထုတွေစိတ်ချမ်းသာကြတာကိုကြောင့်မလို့ခွန်မြတ်သားသမီးအများပြည်သူလူထုတွေငွေတွေဝင်ကြတာအခက်ခဲမျိုးစုံခြံတွေရောင်းထွက်ကြတယ်ကားတွေရောင်းထွက်ကြတယ်ငွေကြေးတွေပြည်လဲကြတယ်အလုပ်တွေရကြတယ်အခက်ခဲမျိုးစုံပြည်လဲကြတာပြောတာပေါ့ကျားဆိုင်ဝမ်းကြောင့်ခွန်ရသားသမီးပြည်သူလူထုတွေစိတ်ချမ်းသာကြတာပြောတာပေါ့ဘာသာလိုက်တာစိတ်ချမ်းသာပဲဘဝကိုပျော်ရွှင်စွာရရှိတဲ့အတွက်ဝမ်းသာလိုက်တာလက်ရှိပြည်စုံပန်ဟာဆရာဆိုင်ဝမ်းအတွက်အပျော်ရွှင်ဆုံးချိန်နဲ့ဘာလို့လဲဆိုတော့လူတွေကိုငွေဝင်အောင်လှုပ်ပေးနိုင်တဲ့အတွက်ဆရာရဲ့ဒဏ္ဍာန်းနာမည်နဲ့အတူတူလူတွေကိုငွေဝင်အောင်လှုပ်ပေးနိုင်တဲ့အတွက်ပြောရဲရန်ဝမ်းသာတယ်ဆရာရန်ဝမ်းသာတယ်ဆန်ပီဒီစစ်တဲ့ဆက်ဆန်းဝမ်းကဲဆန်တဲ့တူတက်တည်ကြည့်ကြရအောင်တက်တည်ကြည့်ကြကဲအကောင့်ကိုပိတ်ထားမယ်နော်ငကားထိတ်ချင်လားတောင်းပြီနော်ဆန်းတက်ကြည့်ပါခွန်ရသားသမီးခွန်ရသားသမီးများအားလုံးနိဗ္ဗာန်စွာဆက်ဆန်းဝမ်းအနေဆန်းတက်ကြည့်ဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ဒီနော်နိုင်ငံတော်တမရအစစ်မဟုတ်တဲ့အတွက်နိုင်ငံတော်ဝင်ကြီးအစစ်မဟုတ်တဲ့အတွက်တတိုင်းတပြည်လုံးဒုက္ခရောက်နေတာ ਉਹ တော့ဆရာဆိုင်ဝမ်းပကယ်ပေးနိုင်ဘူးဒါပေမဲ့ကိုနဲ့ပဋ္ဌာန်းဆက်ပါတဲ့လူတွေကိုနဲ့ပဋ္ဌာန်းဆက်ပါတဲ့ခွန်ရသားသမီးတွေကိုနဲ့ပဋ္ဌာန်းဆက်ပါတဲ့အများပြည်သူလူအများတွေကိုဆရာဆိုင်ဝမ်းကိုဆိုင်ဝမ်းငွေတွေဝင်အောင်လှုပ်ဆောင်ပေးနိုင်တယ်နော်အလုပ်ရအောင်လှုပ်ဆောင်ပေးနိုင်တယ်ကားတွေရောင်းထွက်ကြတယ်เนาะကြောက်တွေအောင်ကြတယ်ကားတွေရောင်းထွက်ကြတယ်အိမ်တွေရောင်းထွက်ကြတယ်ခြံတွေရောင်းထွက်ကြတယ်အိဆအမျိုးမျိုးပြည်လေကြတယ်တနေ့တနေ့အောင်ကြတာအများကြီးပဲတရက်တလ2023ခုနဲ့မှာအောင်သွားတဲ့အိမ်ဆောင်စုပေါင်း910ဦးရှိခဲ့ပါတယ်အခုတရက်တလ2024မှာအောင်မြင်တဲ့သူပေါင်း40တော်ပါပြီ40နဲ့ဘယ်လောက်လဲတရက်တလ2024ဒီနေ့15ရက်နေ့ထိအောင်မြင်တဲ့ငကားထိတ်ချာအောင်မြင်တဲ့အိမ်တော်စုပေါင်းစည်ရင်ကြည့်လိုက်အောင်မယ်နော်42အိမ်တော်စုရှိသွားပါပြီချစ်ရတော်မိဘပြည်သူပြိတ္တတို့အဲ့တော့ကိုဆောင်ဝမ်းရန်ဝမ်းတာပဲယနေ့ပြစ်ဆုံးပံအချိန်မှာကိုဆောင်ဝမ်းအရန်ပီတိဖြစ်တယ်နော်အလုံးစုံသောအခက်ခဲတွေလူကြီးမင်းတို့ရဲ့အလုံးစုံသောအခက်ခဲတွေအတွက်အားလုံးဆုတောင်းလို့ရတယ်နော်အားလုံးဆုတောင်းလို့ရတယ်ဆရာဆောင်ဝမ်းစီမှာငကားထိတ်ချာနေလာတောင်းကြပါလာတောင်းကြပါပြီးရင်ဇွဲနဲ့ကပ်ပါတခါလဲကပ်ပြီးမရက်ပါနဲ့ဇွဲနဲ့ဆက်တိုက်လှုပ်ပေးပါဇွဲနဲ့ကပ်လေအောင်မြင်လေပဲဇွဲနဲ့ကပ်လေပါဝါကောင်းလေပဲ तू อ่ะနော်လက်တွေလေစမ်းသပ်ကြည့်စီခြင်းနော်အမျိုးစုံလှုပ်လို့ရတယ်အောင်သွားရင်တော့ဂရိအတိုင်းတစ္ဆာအတိုင်းဓာဏန်းကိုလှူလိုက်နော်ကိုတတ်နိုင်တယ်လို့ပေါ့အောင်သွားရင်တော့ဂရိအတိုင်းတစ္ဆာအတိုင်းလှူပေးပါနော်အောင်သွားရင်တော့ဒဏ္ဍာရီကိုဂရိအတိုင်းတစ္ဆာအတိုင်းလှူပေးပါနော်အဲ့တော့ဆရာနဲ့အတူတူကြည့်ကြရအောင်အဲ့တော့နှစ်ရွက်ပေးပါရမယ်နှစ်ရွက်ပေးပါရမယ်ဆိုတော့ရပြီအဲ့ပြင်တော့ပြင်ထားလိုက်ပေါ့တတိအတူတူကြည့်ကြရအောင်နော်ဆရာဆိုင်ဝမ်းနဲ့အတူတူမှန်တာပေါ့အိမ်မြချက်ကြီးလေး2024မှာလူပေါင်းသိန်းချီပြီးအောင်မြင်တော့မှာတိတ်မှန်တာပေါ့
တော့ချစ်ရတဲ့လူကြီးသူမတွေပြိတ္တတွေကိုဆရာဆန်းဝန်းဝေမျှပါတယ်เนาะတကားဒိဋ္ဌန်နေလာတောင်းပေးကြပါเนาะစမ်းသက်ကြည့်ပေါ့လူတိုင်းမှာအခက်ခဲရှိပဲလို့တော့ကျွန်တော်ယုံကြည်တယ်เนาะလူတိုင်းမှာအခက်ခဲနဲ့ကြုံနေရနေကြုံနေရလိမ့်မယ်လို့တော့ဆရာဆန်းဝန်းယုံကြည်တယ်အဲ့တော့စမ်းသက်ကြည့်စီခြင်းတယ်အကျိုးမရောက်ပါဘူးဒီတကားဒိဋ္ဌန်လုပ်ကြည့်တယ်ဆိုတော့ကျွန်တော်တို့တွေအကျိုးမရောက်ပါဘူးကျွန်တော်ဘက်ကတော့ကျွန်တော်ပုဂ္ဂိုလ်လည်းကျွန်တော်တာဝန်ယူတယ်ကျွန်တော်ရဲ့ဆရဏအားအဓိကတော့ကျွန်တော်ဘာလို့ဒီလိုစွမ်းနေတာလဲဆိုတော့ကျွန်တော်အတိတ်ကကုသိုလ်ကံကျွန်တော်ပါနေတယ်လို့ကျွန်တော်ထင်တယ်နော်ကျွန်တော်ကိုကျွန်တော်အဲ့လောက်တော့ကျွန်တော်သုံးသပ်နိုင်တယ်လीနော်ဉာဏ်ရှိတဲ့သူကအဲ့လောက်တော့သုံးသပ်နိုင်တယ်ကျွန်တော်ဘာလို့ဒီလိုတွေလုတ်ပေးနိုင်နေတာလဲနေ့စဉ်နဲ့အမျှမယုံကြည်နိုင်လောက်အောင်နေ့စဉ်နဲ့အမျှမထင်မှတ်ရလောက်အောင်မယုံကြည်နိုင်လောက်အောင်ဘာကြောင့်ဒီလိုတွေအောင်မြင်နေတာလဲဆိုလို့ရှိရင်ကျွန်တော်ရဲ့အတိတ်ကပါလာတဲ့ကုသိုလ်ကံတရားကအချိန်ဟုံအထောက်ပံ့ပြုနေတဲ့အတွက်ကျွန်တော်ဒီလိုလုတ်နိုင်တာလို့ကျွန်တော်ယုံကြည်တယ်လူတိုင်းမှမလုတ်နိုင်တာတခါတခါအောင်မဲ့ဖြစ်နိုင်မယ်လေနေတိုင်းဆက်တိုက်ဆက်တိုက်အောင်မို့ဆိုတာဘလို့မှမဖြစ်နိုင်ဘူးဒါကြောင့်ကျွန်တော်ယုံကြည်တာတေချာတာတခုကတော့ကျွန်တော်မြတ်စွာဘုရားရှင်ကျေးဇူးတော်ရှင်เนาะအနန္တဂုံရှင်ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့အဆုံးအမစကားကိုကျွန်တော်တသွေးမသိမ့်လိုက်နာတယ်အားလုံးပဲပြိတ္တတို့အဲ့ဒါကျွန်တော်ရဲ့ထူးခြားတဲ့အချက်ပဲချစ်ရတဲ့လေးစားရတဲ့ပြိတ္တတွေเนาะကျွန်တော်ဒီမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့အဆုံးအမတွေကိုတသွေးမသိမ့်လိုက်နာတယ်ကျွန်တော်အဲ့တော့เนาะအဲ့တော့ခေါင်းသားသမီးများအားလုံးကိုဆက်ဆန်းဝိုင်းကမှားကြလို့လေเนาะဂုံတော်တွေကိုတောင်းချီပြီးပွားပါချစ်ရတော်မိတ်ဆွေတွေဒုက္ခရောက်နေဆိုလို့ရှိရောနောက်တစ်ယောက်လုပ်ပေးပါချစ်ရတော်မိတ်ဆွေတွေကအခုလက်ရှိမှာအကျက်သေးတွေရင်ဆိုင်နေရတယ်ဆိုလို့ရှိရင်ဖျားဂုံတော်တွေကိုတောင်း၈တောင်းလေးတောင်ပွားပါတဏိတာမှာခုနတစ်ယောက်เนาะနောက်တစ်ယောက်လာမယ်အရန်ကိုပီတိဖြစ်ရတယ်เนาะကျွန်တော်ဒီကျွန်တော်ဆရာဆိုင်ဝမ်းဒီเนาะအဘိဓမ္မာတင်တန်းရဲ့ဆရာမကြီးရဲ့ဆုံးမချက်အရာကျွန်တော်ဆရာဆိုင်ဝမ်းဒီအဘိဓမ္မာတင်တန်းရတဲ့အချက်တို့ကြိုက်တဲ့ပုံစံနဲ့အဋိဌာန်ဝင်ကြည့်ပါဆွဲခေါ်ပါတယ်အားလုံးသင်ပေးပါတယ်မေတ္တာစေတနာနဲ့သင်ပေးပါတယ်အောင်သွားရင်အိမ်ချမ်းမြင်ရလွဲလို့ဉာဏ်နဲ့ကိစ္စတွေဘာမှမတတ်မထားဘူးကြိုက်တယ်လို့လှူလို့ရတယ်ဒန်တန်းနဲ့ဆရာဆိုင်ဝမ်းကိုကြိုက်တယ်လို့ကြောက်လို့ရတယ်เนาะအိမ်ချမ်းမြင်ရတော့တူပါဆန်တတ်မထားတယ်เนาะအိမ်ချမ်းမြင်အောင်သွားရင်ဆရာဆိုင်ဝမ်းရဲ့ငကားတိတ်ထန်တော်ကိုကပ်ပြီးတော့မှအိမ်ချမ်းမြေရောင်းထွက်သွားလို့ရှိရင်တော့ 2% ကရော့ရပါတယ်။နော်ဓာဏ်န်းအတွက်ကိုကရော့ရပါတယ်။ဓာဏ်န်းမှာကုန်ကျစရိတ်တွေရှိပါတယ်။ဓာဏ်န်းအတွက်ကို 2% ကရော့ရပါတယ်။အိမ်ချမ်းမြေအတွက်။ဉာဏ်နဲ့ကိစ္စတွေကတော့စေတနာရှိတယ်လို့ကရော့ပါဘာမှမပြောဘူး။စေတနာရှိတယ်လို့ကရော့နော်။အဲ့တော့နောက်တစ်ဦးကြည့်ကြမယ်။နံပါတ်2ရောက်မြောက်ကြည့်ကြပါမယ်။နော်အရန်ကိုဝမ်းသာရတယ်။ဘာလို့ဆရာဆိုင်ဝမ်းကြောင့်ပြည်သူလူထုတွေပီတိဖြစ်ကြတယ်ဆရာဆိုင်ဝမ်းကြောင့်ခေါင်းရသားသမီးတွေငွေတွေဝင်ကြတယ်နော်ဆိုတော့ဇွဲလေးတော့ထားပေးပေါ့ပြိတ္တတို့နော်ဆရာအဲ့ဒါလေးကိုတော့မှားကြလို့တယ်ဆရာပြိတ္တတွေဇွဲလေးတော့ထားပေးပါတခါကတ်ပြီးပြီးသွားတာမျိုးမလုပ်ပါနဲ့မအောင်မချင်းမအောင်မချင်းမအောင်မချင်းဖြစ်နိုင်ရင်တသက်လုံးကတ်လို့ရတယ်တသက်လုံးကတ်ရင်တသက်လုံးငွေဝင်မယ်စမ်းတက်ကြည့်ပါနော်စမ်းတက်ကြည့်စီခြင်းတယ်ယုံတဲ့သူတွေလည်းပါမယ်မယုံတဲ့သူတွေလည်းပါမယ်ကျွန်တော်အားလုံးကိုချစ်ခင်စွာနဲ့လေးစားစွာနဲ့ယုံကြည်စွာနဲ့ကျွန်တော်ဆရာဆိုင်ဝမ်းစမ်းသပ်ကြည့်ပါဆိုပြီးဖိတ်ခေါ်ခြင်းတယ်စမ်းကြည့်စေခြင်းတယ်နော်စမ်းသပ်ကြည့်စေခြင်းတယ်နော်ဟုတ်အာကုတ္တတအားများနေရင်တော့ဖြစ်အောင်မှာမဟုတ်ဘူးနော်အာကုတ္တတအားများနေရင်တော့အောင်မှာမဟုတ်ဘူးကျွန်တော်ဆရာဆိုင်ဝမ်းဆိုလို့ရှိရင်လည်းကျွန်တော်ဘဝမှာပေးဆက်ခဲ့ရတဲ့ပါရမီတွေအများကြီးပဲပါရမီတွေဖြည့်ကျင့်ခဲ့ရတာတွေအများကြီးပဲဟုတ်ထက်ထွေးလေးအကျွေးပြန်ရခြင်းတယ်ကတ်ကြည့်ပါစမ်းသပ်ကြည့်ပါဇွဲတော့ထားဖို့လိုတယ်တယောက်နဲ့တယောက်အောင်တဲ့အချိန်ညာကျွန်တော်တို့မတူကြဘူးတချို့ကချက်ချင်းအောင်တယ်ဒီနေ့ကဒီနေ့အောင်တယ်တချို့က3ရက်မှအောင်တယ်တချို့က9ရက်မှအောင်တယ်တချို့က1လမှအောင်တယ်တချို့က9လမှအောင်တယ်တယောက်နဲ့တယောက်ကန်စားတာမတူကြဘူးဘာပဲလှုပ်လှုပ်ချစ်ရတော့မိတ်ဆွေများတထင်းမင်းတထင်းမများကျွန်တော်တို့ဇွဲရှိဖို့လိုတယ်ဇွဲတော့ထားပေးပါဘာပဲလှုပ်လှုပ်ဇွဲတော့ထားပေးပါကျွန်တော်ဆရာဆိုင်ဝမ်း9ရက်သားသမီးအများပြည်သူကျွန်တော်တက်နိုင်တဲ့လောက်ကျွန်တော် supporting လုပ်နေတယ်နော်မဆင်ညာမှာကြွားရောက်ခဲ့ပြီနော်တေချာတင်ပေးမယ်တေချာပြောပေးမယ်နော်ကျွန်တော်ဒီတိုင်းတပီလုံးဒုက္ခရောက်နေတာ ਉਹ တော့တိုင်းတပီလုံးကြက်တဲ့ခက်ခဲနေတာ ਉਹ တော့ကျွန်တော်မကယ်နိုင်ဘူးတမရမဟုတ်တဲ့အတွက်ကျွန်တော်မကယ်နိုင်ဘူးနော်ဒါပေမဲ့ကျွန်တော်တတ်နိုင်တဲ့လောက်တော့ကျွန်တော်ကူညီပေးလို့ရပါတယ်ကျွန်တော်တတ်နိုင်တဲ့ဘက်ကနေအခုကျွန်တော်လမ်းပြပေးနေတယ်ဖျောင်းနိုင်ဒီတိုင်းလိုမျိုးကျွန်တော်လမ်းပြပေးနေတယ်လမ်းပြတဲ့အတိုင်းလည်းအောင်မြင်ကြတယ်ဘာအတွက်ကတ်ရမှာလဲအခက်ခဲတွေအတွက်ကတ်ရမှာပါချစ်ရတော်မိတ်ဆွေအခက်ခဲတွေအတွက်ကိုကတ်ရမှာပါညံထက်လွင်လေးကမက်ဆေ့ချ်မှာလာတောင်းပေးပါဆရာကိုနော်ဟုတ်ဆရာနောက်တစ်ယောက်အောင်တာလေးပြပါမယ်တတ်တည်တည်နဲ့သွားပါတယ်ဟုတ်ဝါစုလေးရင်ဆရာကမက်ဆေ့ချ်မှာလာတောင်းပေးပါအောင်အခုလက်ရှိလူကြီးပင်တို့ကြုံတွေ့နေရတဲ့အခက်ခဲတွေကိုတေချာကတ်ကြည့်ပါနော်လက်ရှိလူကြီးပင်တို့ကြုံတွေ့နေရတဲ့အခက်ခဲတွေကိုတေချာလုပ်ကြည့်ပါ
ကျွန်တော်စမ်းတပ်ဖို့ဖိတ်ခေါ်တယ်အားလုံးဝဲကန်းကြိုးစို့တယ်နော်စမ်းတပ်ပါဇွဲထားဖို့တော့လိုတယ်ကျွန်တော်တို့အားလုံးကဇွဲလုံးလာဝရိယတော့ထားပေးပါတက်တည်ပြနေတယ်နော်ဒါနှစ်ဦးမြောက်အောင်တာပါကျွန်တော်တက်တည်ပြနေတယ်ဘလောက်လှူတယ်ဆိုတော့ကျွန်တော်မပြောတော့ဘူးမနာလို့ဖြစ်မှာဆိုလို့ဘလောက်လှူတယ်ဆိုတော့ကျွန်တော်အမွေအမောက်တော့မပြတော့ဘူးမနာလို့ဖြစ်မှာဆိုလို့နော်ရမ်းပီတီဖြစ်ရပါတယ်ဟုတ်ပြီနော်ဒါဟာ2ယောက်မြောက်2ဦးမြောက်ဒီနေ့အားလုံး9ဦးအောင်နေဒီကနေ9ဦးအောင်နေနော်ဆက်တိုက်ကိုအောင်ရတယ်နော်ကျွန်တော်ပီတိဖြစ်ရပါတယ်အဲ့တော့တခါမှမတိသေးတဲ့ပရိသတ်တွေအားလုံးကိုကျွန်တော်ဖိတ်ခေါ်ပါတယ်နော်ကျွန်တော်တခါမှမတိသေးတဲ့ချစ်ရသောမိတ်ဆွေများအတွက်ကိုကျွန်တော်နာမည်ကဆိုင်းဝမ်ဖြစ်ပါတယ်နော်ကျွန်တော်ရဲ့အလုပ်ကတော့အချားမြင်ပေးတဲ့ဆရာအိစာတရားတိုက်တန်းတန်းတော်ကြီးရဲ့အချားမြင်ပေးတဲ့ဆရာဖြစ်ပါတယ်ဒုတိယရဲ့ကျွန်တော်ရဲ့ဒုတိယအလုပ်ကတော့စီးပွားရေးနဲ့အမှုပညာဖြစ်ပါတယ်နော်ဧတန်ဆရာကြီးအကျွေးတွေပြန်ရကျင်တယ်ကတ်ကြည့်ပါချစ်အကျွေးပြန်ရကြတဲ့သူတွေလည်းအများကြီးပဲเนาะအကျွေးပြန်ရကြတဲ့သူတွေလည်းအများကြီးပဲငါဖုန်းလေးပေးပါဦးဒီမှာရတယ်ဆရာပေးပါဦးနောက်ပြရအောင်เนาะဒီမှာဆရာပြမယ်ဆရာနှုတ်နဲ့မှတ်ထားတယ်အောင်မြင်နေတဲ့သူတွေကိုဆရာနှုတ်နဲ့မှတ်ထားတာလေးတစ်ချက်ပြမယ်ချစ်တူတထေးမင်းတထေးပါတို့ဆရာပြမယ်ဒီမှာเนาะဆရာဖွင့်တော့မပြတော့ဘူးဒီမှာဆရာနှုတ်တင်နဲ့မှတ်ထားတာအောင်တဲ့သူတွေကိုဒီမှာတစ်ချက်ရှိုးလိုက်ဆရာပြိတ်တတ်တယ်ဒီမှာငကားတိတ်ထန်အောင်ကြသူများဆိုပြီးတော့မှဒီမှာမန္တလေးမှာအကျွေးသိန်း300ပြန်ရသွားသူဒီမှာ post လေးနဲ့မန္တလေးမှာကြောက်အောင်သွားသူဒီမှာရက်ဆွဲတွေနဲ့เนาะ post လေးနဲ့ပုတ်ပါးမှာ2ရက်အတွင်းငကားတိတ်ထန်အောင်သူဒီမှာ post လေးနဲ့ဒီမှာเนาะဇလုံမျိုးကနေချင်းကားရောင်းထွက်သွားတာ post လေးနဲ့ဒီမှာเนาะတက်တေတွေเนาะငွေတွေဝင်လာလို့ခရော့တာ post လေးနဲ့เนาะမဟာသမယတုတ်တော်ကြီးကြောင့်သိန်း20ဝင်လာသူဒီမှာတက်တေလေးတွေเนาะဒီမှာတက်တေလေးတွေပါနော်ဒီမှာ12ရက်12လက2023ဟာနေပြည်တော်လယ်ဝေးမှာသိန်း2000တန်းအိမ်ကြီးရောင်းထွက်သွားသူဒီမှာတက်တည်ပြပါတယ်ဆရာဆိုင်ဝမ်းအများကြီးပဲနော်ဒါမိတလောက်ဆရာမှတ်ထားတာဆရာမိတလောက်မှတ်ထားတာအများကြီးရှိသေးတယ်12ရက်12လ2023မှာလာရှိုးမျိုးမှာသိန်း1000ချီအိမ်ကြီးရောင်းထွက်သွားသူဒီမှာနော်တက်တည်နော် post တင်နော်ဒီမှာ9ရက်12လ2023မှာမဟာသမယတုတ်တော်ကြောင့်အကျွေးတွေပြန်ရသူတွေ့တယ်နော်ဆရာညွန်ကြားတဲ့အတိုင်းလုပ်ကြတာနော်18ရက်12လ2023မှာ3ရက်အတွင်းအိမ်ရောင်းထွက်သွားသူဒီမှာနော်တရက်12လ2023မှာတလခွဲအတွင်း Star City ကွန်ဒို3500ကွန်ဒိုကြီးရောင်းထွက်သွားသူတက်တည်နေနော်ဒီမှာ340အမွေနဲ့အကျွေး10တင်းပြန်ရသွားသူတက်တည်ဒီပဟုတ်တယ်အင်းမြချိတ်လေးကျေးဇူးတင်ပါတယ်အင်းမြချိတ်လေးကျေးဇူးတင်ပါတယ်ဆရာဝင်းရံပေးနေတာနော်ဒီမှာတရက်တလ2024မှာဖျားတဲဖို့ငကားတိတ်ထန်အောင်သွားသူဒီမှာ22ရက်2လ2022မှာအတိတ်ထန်အကြီးစားအောင်သွားလို့ခရော့တာနော်ဒီမှာ6ရက်တလ2024မှာဂျာမနီမှာအလုပ်ကိစ္စအဆင်ပြေသွားလို့ဒဏ္ဍာန်ထိလာလူတာတက်တည်နေနော်ဒီမှာ23ရက်တလ2024မှာအိမ်မှာမီးလာပြင်ပေးတဲ့မီးဆရာအဋ္ဌထံအောင်သွားတာတွေ့တယ်နော်ဟာလုံးမဲနော်အဲ့တော့ဒီ post လေးကိုကျွန်တော်နှစ်တက်တယ်ဒီ post လေးကိုကြည့်ကြမယ်အိမ်မှာမီးလာပြင်ပေးတဲ့မီးဆရာကိုယ်တိုင်ဒိတ်ထန်အောင်သွားတာအဲ့ဒါနဲ့တိတ်မပြောပြပြင်အဲ့
အဲ့မဲ့အခုလေးရတော့နည်းနည်းလေးချိန်နေရတယ်ပြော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 ဒီလိုမှတော့ကြိတ်ကြရရှိတယ်ပထမတစ်ခေါက်ပြောတော့တော့တော့အဲ့ခိုက်ပေါ်တော့တော်တော်ကြောက်မတည့်တော့အောင်လည်းလေးပါဒီသားစုဒီသားစုဒီသားစုကိစ္စဖြစ်ကြတာဖြစ်ကြတော့ညုံင်းကိုလူကျင်လို့ပါညုံင်းကိုစားကြတဲ့တိုင်းပဲတုတ်ပေးလိုက်တော့အစ်တီဝါပါတယ်အတော့အခုတခါထပ်ပြီးတော့ဒီဒေတာဒိဋ္ဌာပေါ့ပထမတစ်ခါကအစ်တီမတီလိုက်ဘူးပေါ့နော်ဒီဂျာဒီချန်ပေါ့နော်ကိုယ်လိုက်ချန်ပေါ့အဲ့ဒါဖြစ်တာအဲ့ဒါဒီတော့ဆောက်ရလဲပြီးတော့အစ်တီမတီလိုက်ပဲလေအခုတခါထပ်ပြီးတော့ဒေတာဝါတော့ချန်ကိစ္စပြီးလိုက်ပြီးတော့ထပ်ပြီးတော့ဟိုချက်တော့လို့လည်းထပ်ပြီးတော့တက်ပတ်ဘာလို့အင်္ဂလိပ်စကားလေးကြားလာတယ်ကြားလာတာပေါ့နော်ဘယ်လိုစရအရေးကတော့ဝယ်ဝဲသူတွေပေါ်လာတာအရေးရောက်တန်းလာတယ်ပေါ်လာတယ်ဝယ်လဲဝယ်ဝဲသူတွေပေါ်လာပြီခုနော်ပေါ်လာအဲ့ဒါအမှန်တန်3000ချီချက်ပေါ့နော်3000ချီချက်ပေါ့ခေါက်တယ်အဲ3000ချီချက်ကဲတွေ့တယ်နော်အားလုံးပေါ့နော်3000လည်းထုတ်ပါကဲချစ်တို့ရေနော်အရန်ကိုပြီးပြီးဖြစ်တာနော်ဆရာဆိုင်ဝမ်3000တန်း3000တန်းခြံကြီးတဲ့တော့မှာနည်းနည်းပဲလို့တော့တယ်နော်သိန်း9000တန်းချန်ကြီးเนาะသိန်း9000တန်းချန်ကြီးဒယ်ဒီပိုင်ကြီးကဆရာအရင်က6လိုတွေဝတ်ပြီးကနေတာလေဟုတ်တယ်မလားဟုတ်တာပေါ့ဒယ်ဒီပိုင်ကြီးရေမှန်တာပေါ့လွန်ခဲ့သော10စုနှစ်ကလွန်ခဲ့သော10စုနှစ်ကနာမည်ကြီးအောင်အမျိုးမျိုးလုပ်ခဲ့တဲ့ဆရာဆိုင်ဝမ်ကအခုတည်တည်ငြိမ်ငြိမ်ထက်တန်းစားဆိုင်ဝမ်ဖြစ်နေပါတယ်ဟုတ်ပိုင်ကြီးမှန်ပါတယ်လွန်ခဲ့တဲ့10စုနှစ်ကအရန်နာမည်ကြီးကျင်တဲ့အတွက်နိုင်ငံကျော်ကျင်တဲ့အတွက်ဆရာဆိုင်ဝမ်เนาะမျိုးစုံအထန်းရှင်းမျိုးစုံလူတွေစိတ်ဝင်စားစေတဲ့အရာတွေဘယုတ်ဒုက္ခတွေအကုန်လောက်ခဲ့ပါလေဆရာဆိုင်မှန်ဝန်ခံပါလေဝန်ခံပါလေဒါပေမဲ့ဒီအချိန်မှာရင့်ကျက်လာတဲ့အချိန်မှာတေကန်ကြီးအသက်40ရောက်လာတဲ့အချိန်မှာเนาะဆရာဆိုင်ဝမ်เนาะတီတီတန့်တန့်နဲ့အလုပ်တွေလုပ်နေပါပြီဟုတ်ပိုင်ကြီးရေเนาะကျေးဇူးတင်ပါတယ်မှတ်မိနေပြီတဲ့တော့เนาะအရင်ကဃာဝင်တကားကားနဲ့ကခဲ့တဲ့ဆိုင်ဝမ်မဟုတ်တော့ပါဘူးအခုကအများပြည်သူလူအများလေးစားချစ်ခင်ရတဲ့เนาะ900သားသမီးတွေကိုစောက်ရှောက်ပေးနေတဲ့ငွေတွေဝင်အောင်လှုပ်ပေးနေတဲ့ဆရာဆိုင်ဝမ်ဒဏ္ဍတိုက်အကြမ်းမြင်ဆရာဆိုင်ဝမ်ဖြစ်သွားပါပြီအချိန်ကျလာပါပြီဆရာဆိုင်ဝမ်အချိန်ကျလာပါပြီဘလို့အချိန်ကျလာတာလဲဆရာမှာပါနေတဲ့သဘာဝလုံးစွမ်းအင်နေတယ်ပုံကိုယ်တွေရဲ့အစွမ်းတွေကိုပေါင်းပြီးတော့မှခொနည်းသားသမီးအများပြည်သူလူထုကိုเนาะစောက်ရှောက်ပေးနေတယ်ကုညီပေးနေတယ်မဆပေးနေတယ်ဆရာတယောက်ဖြစ်လာပါပြီအထက်တန်းစားเนาะဆရာတယောက်ဖြစ်လာပါပြီเนาะအဲ့တော့ဝမ်းသာတယ်ပီတိဖြစ်တယ်เนาะဒီမှာနှစ်ကာလကြာမြင့်နေတဲ့အကျွေးပြန်ရသွားတယ်နောက်တဦးကလည်းတွေ့လားနှစ်ကာလကြာမြင့်နေတဲ့အကျွေးတွေပြန်ရသွားပါလေတဲ့เนาะအဲ့တော့ဆရာတို့အဲ့တော့ဆရာအမြဲတမ်းညွန်ပေးနေတယ်เนาะဆရာအမြဲတမ်းညွန်ပေးနေတယ်မဟာတမယတုတ်တော်ကိုရွတ်ဖြစ်အောင်ရွတ်ပါဆရာတို့မဟာတမယတုတ်တော်ကြီးကိုဩလင်းတင်းလောက်ကြာတဲ့အကျွေးပြန်ရလို့ပါတဲ့ကဲပြပါမယ်မဟာတမယတုတ်တော်ကိုလည်းရွတ်ဖြစ်အောင်ရွတ်ပါเนาะကဲအခုတွေ့နေတော့မှအောက်ပါတယ်ဆရာတို့တွေ့နေတော့မှအောက်ပါတယ်เนาะကဲဆရာပီတိဖြစ်သွားနေဆရာကလိုက်ပါအောင်မယ်เนาะကဲ၄နေ့လောက်မှကြာနေတဲ့အကျွေးပြန်ရသွားတယ်ပျော်တယ်ဟဲ့ပျော်တယ်ဟဲ့ဆရာဆိုင်ဝမ်ပျော်တယ်ဟဲ့ပျော်လိုက်တာဖြစ်လိုက်တာကဲ၄နှစ်လောက်ကြာတဲ့အကျွေးပြန်ရသွားတယ်ကဲ၄နှစ်လောက်ကြာတဲ့အကျွေးပြန်ရသွားတယ်ကဲသက်တည်ပြီးပြမယ်အဲ့နောက်တယောက်ရှိတယ်ရှိတယ်ဩနောက်တယောက်ရှိတယ်လေနော်၄နှစ်လောက်ကြာတဲ့အကျွေးအခုအောင်သွားတာအခုတွင့်နေအောင်သွားတာအော်တော့အဆင်မပြေသေးဘူးလားအဲ့လိုလားဘယ်သူစူတောင်းနေတာတော့အောင်လို့ဩအဲ့လိုမျိုးစ
ဆူတောင်းထားတာတော့အောင်သွားတယ်နော်ဒါပေမဲ့သူအဋ္ဌံထားတာတော့အောင်သွားတယ်ဒါပေမဲ့သူ့မှာအကျွေးမှုတွေများနေလို့သူအကျွေးပြန်ဆက်ရအောင်မအဋ္ဌံပြန်လုပ်ဖို့လိုတယ်နော်အဲ့တော့တတိပြပါမယ်ဝမ်းတက်လိုက်တာလေအများပြည်သူလူအများပြည်လေကြတာပေါ့နော်အများပြည်သူလူအများပြည်လေကြတာနော်ဝမ်းတက်လိုက်တာအဲ့တော့ဆက်ဆိုင်ဝမ်းဘလောက်ခရော့ရယ်ဆိုတော့မပြတော့ဘူးနော်အောင်နာလေးကိုပဲပြလိုက်တော့မယ်ဆရာဒါဖိုက်ပါမှာဖြစ်လို့ရတော့ရပါတယ်နော်ဒီမှာဆရာပြပါမယ်လက်တွေတွေနော်သိပ်ပန်နေကြလက်တွေတွေပါတိတ်ပန်နေကြတိတ်ပန်နေကြအောင်လာပါနော်ကဲနောက်ထပ်ပြပါအောင်မယ်နောက်ထပ်ရှိပါသေးတယ်နော်အဲ့တော့အားလုံးပေါင်းဒီနေ့ညမှာဟောလေဒီနေ့ညနေပိုင်းမှာညနေပိုင်းမှာကျ900ညနေပိုင်း900အောင်ပါတယ်နော်မနေ့ကလည်းအောင်ပြီးသွားပြီအခုညနေပိုင်းမှာ9ဦးအောင်ပါတယ်စုစုပေါင်း800အောင်ပါတယ်ဆရာတို့နော်ပါပါပြီပြပါမယ်လေးနှစ်လောက်ကြာတဲ့အကျွေးပြန်ရသွားတာเนาะအမတန်မှဝမ်းသာရပါတယ်เนาะလက်တွေမှာယုံတဲ့ပြဿနာတွေအတွက်လက်တွေမှာယုံတဲ့ပြဿနာတွေအတွက်ပါလက်တွေမှာယုံတဲ့ပြဿနာတွေအတွက်ပါတက်တည်ပြီးပါเนาะကဲပီတိများစွာဖြစ်ပါတယ်နော်ကဲအာစိတ်ဝင်စားနေခုန180 180ထိတက်သွားတယ်180ထိလူတက်သွားတယ်ပြီးတော့ဝုန်းဆိုချက်ချင်း90ထိပြန်ကျသွားတယ်အဲဝင်ရောက်ဆက်စုတဲ့သူတွေကျေးဇူးတင်ပါတယ်နော်ဘာလဲဆိုပြီးဝင်ရောက်ဆက်စုကြတယ်ဝုန်းဆိုပြီး180ထိလူတက်သွားတယ်နောက်ပိုင်းအခု60ပဲကျန်တော့တယ်တကယ်လူရင်းတွေပဲကျန်တော့တယ်ပေါ့နော်ကျေးဇူးတင်ပါတယ်ဘာပဲပြောပြောနော်ဒါပဲပုံနော်ကဲဆရာကျေးဇူးတင်ပါတယ်တော်တော်လေးကျေးဇူးတင်ပါတယ်เนาะအဲ့တော့ငကားတိတ်ထန်ကတ်ချပါစမ်းတက်ကြည့်ပါမယုံသောသူများကတော့လက်တွေစမ်းတက်ကြည့်ပါဆရာဆိုင်ဝိုင်းကတော့တတ်တက်လုံးသေးတဲ့အထိဒီအလုပ်ကိုနှိုးဆော်သွားမှာတကဘာလုံးမသိသေးဘူးဒီအလုပ်ကိုတကဘာလုံးသိအောင်နှိုးဆော်မှာဒါဆရာရဲ့တာဝန်ပဲဆရာရဲ့အလုပ်ပဲဆရာတာဝန်ဆရာအလုပ်ဖြစ်တဲ့အတွက်အချိန်ကျလာပြီဖြစ်တဲ့အတွက်เนาะဆရာရဲ့အတိတ်ကကံနဲ့ပေါင်းပြီးတော့မှာအတိတ်ကပါလာတဲ့ကံဆရာမှာတဘာဝလုံးစူပါနက်ထရယ်ပါနေတာတော့သိကြပါဆရာဆိုင်ဝန်တာမန်လူမဟုတ်တာတော့သိကြတယ်။တဘာဝလုံးအဖြစ်ပြက်တွေကိုလည်းအများအားကြုံတွေ့ရတယ်။နော်နော်ဟိုပါလေ။ဟိုလိုင်းပေါ်မှာခက်စားနေလား။ဟိုဆရာမပြောတာလား။မော်စကိုဒူစကိုလူစကိုဟလာကိုနားမလည်ပါဘူးလား။မော်စကိုဒူစကိုလူစကိုဟလာအဲ့လိုမျိုးတော့နော်ကိုကမဟုတ်ဘူး။နော်ဒါပေမဲ့ကိုကအများတန်းပါရမီပါလာတဲ့သူတဘာဝလုံးအဖြစ်ပြက်တွေနဲ့နော်ဟုတ်ဆရာကိုယုံကြည်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။တဘာဝလုံးအဖြစ်ပြက်တွေနဲ့အများတန်းနော်ချပြလို့မရတဲ့အကြောင်းအတရားအကြောင်းတရားတွေဆိုရင်မချပြဘူးနော်မူစကူဒူစကူလူစကူဆိုတဲ့ကိစ္စဆိုလေနော်မချပြတဲ့အကြောင်းအရာကိုချပြလိုက်တဲ့အတွက်အများရှိမှလှုပ်လိုက်တဲ့အတွက်အားလုံးကဝိုင်းပြီးကဲ့ရဲ့ခံရတယ်ပေါ့နော်ဒါဟိုဆရာမတယောက်ပေါ့နော်ကိုနဲ့လဲခင်ပါလေခင်နေစွာကိုတန်တန်းကိုလာပြီးတော့ဟောမှုတဲ့အတွက်ကိုနဲ့လဲခင်ပါလေနော်အပေါ်ရန်ပေါ့အပေါ်ရန်ခင်ပါလေအဲ့တော့တချို့ဝိစာစကားတွေကပြိတ္တာတွေနားမလဲတာဖြစ်တဲ့အတွက်ပြိတ္တာတွေရှေ့မှာအဲ့လိုမျိုးဝိစာစကားကိုသွားပြောတယ်ဆိုလို့ရှိရင်လှောင်ခံရမှာ
လောင်ခံရမှာเนาะယနေ့ခေတ်ဝိဆာစကားကเนาะအဲ့မော်စကိုဒူစကူလူစကူဆိုတာကเนาะဒါကျွန်တော်တို့ဆရာအချင်းချင်းတွေပဲနားလေတဲ့ဝိဆာစကားเนาะဒီဒဏ္ဍတိုက်အတိုင်းဝိုင်းရဲ့စကားအဲ့စကားကိုเนาะအလူအများချားမှာချပြလိုက်တဲ့အတွက်ဒီလူအများချားမှာကမိဆာတွေကအများကြီးပဲအုံရောရောကြောက်ရောရောနဲ့နေနေတဲ့မိဆာတွေကဒီပြည်သူလူထုချားမှာမိဆာတွေကအများကြီးပါနေတယ်เนาะအများကြီးပါနေတာဖြစ်တဲ့ကွက်ပြီးတော့မှဖြူစင်တဲ့ပြည်သူလူထုရဲ့ချားမှာမိဆာတွေကအများကြီးလွှမ်းမိုးနေတာအဲ့တော့ तू ကအဲ့ဆီယာမကအဲ့စကားမော်စကိုဒူစကူလူစကူလားဟလာပြောလိုက်တဲ့အချိန်မှာတနိုင်ငံလုံးအကြီးအကျယ်ဝိုင်းပြီးပလိမ့်ကြတယ်ဆိုတော့တချို့ကိစ္စတွေမှာကစူပါနက်ချရယ်သဘာဝလုံကိစ္စတွေနဲ့ပတ်သက်ပြီးတော့မှမပြောတင်မပြောအပ်မပြောထိုက်တာမပြောရမယ့်အချိန်မှာမပြောရအောင်အဲ့ဒါတွေကနော်ဆရာဆိုင်ဝန်ဆိုလေသဘာဝလုံလူသားတယောက်ဖြစ်တယ်နော်သဘာဝလုံနဲ့ကိစ္စတွေသဘာဝလုံအကြောင်းတရားအကျိုးတရားတွေကိုကိုအကုန်လုံးမြင်ရသိရကြားရတွေ့ရထိတွေ့ရကြင်တွေ့ရတယ်တာမန်လူသားတယောက်မဟုတ်တာတော့သိကြတယ်တာမန်လူမလုံနိုင်တဲ့အရာတွေကိုလည်းကိုလုံနိုင်တယ်ဟိုဘာသာရေးနဲ့ပြောတာเนาะဖရာတရားနဲ့ကြင့်ကြံအားထုတ်တဲ့ဘိုင်းနေဆိုလဲတောင်းတောင်းလူငယ်တွေမလုံနိုင်ကြဘူးကိုလုံနိုင်တယ်เนาะဆိုတော့တေချာတာတစ်ခုကတော့เนาะတစ္ဆာလေးပါတရားတော်ကိုသိပြင်ပြီးတော့မှတရားတော်တွေကိုတေချာနားထောင်ပြီးတော့မှကျွတ်တန်းဝင်အောင်တော့ဆရာဆိုင်ဝန်ကအခုပါရမီဖြည့်နေတာစကားလေးတစ်လုံးပဲလက်ဆောင်ပေးခြင်းနဲ့ဆရာဆိုင်ဝန်ပါရမီဖြည့်နေတာလက်ရှိဆရာဆိုင်ဝန်ပြည့်စုံပံကိုသွားနေတဲ့ခန္ဓာတွေကပါရမီဖြည့်နေတာဆရာဆိုင်ဝန်ကเนาะပါရမီဖြည့်နေတာအဲ့အားလုံးတစ်လုံးနဲ့ပဲပြောချင်တယ်ဒါပေမဲ့အဲ့စကားလေးကအယံတန်မှုရှိတယ်ပါရမီဖြည့်နေတာဆိုတဲ့စကားလေးကအယံတန်မှုရှိတယ်တကယ်စဉ်းစားတတ်တဲ့မိဘပြည်သူဆိုလို့ရှိရင်အယံအတိတ်အနက်ကအယံကိုတာသွားတယ်ပါရမီဖြည့်နေတာတဲ့တစ်လုံးနဲ့ပဲနော်ဒါပေမဲ့အယံကျယ်ပြန့်တယ်ပါရမီဖြည့်တယ်ဆိုတဲ့နောက်မှာအများကြီးပေးဆက်ရတယ်အများကြီးကြော်ဖြတ်ရတယ်အများကြီးတိဆောက်ရတယ်ကျွန်တော်တို့ကမလွယ်ပါဘူးနော်အဲ့တော့ဆရာဆိုင်ဝန်ကပါရမီဖြည့်နေတာခொနီယာသားသမီးပြည်သူလူထုတွေကိုအခက်အခဲမျိုးစုံကြည့်လေအောင်ဖြည့်ရှင်းပေးနေတာလက်တွေတွေလည်းငွေတွေဝင်နေကြတယ်เนาะအဓိကငွေပဲလေလောကမှာအရေးကြီးဆုံးကငွေပဲအဲ့ဒီငွေပြဿနာကိုကတော့ဆရာဆိုင်ဝမ်းရဲ့အိဆာတရားတိုက်ဒဏ္ဍန်တော်ကြီးကနေလိုတိုင်းတရနိုင်တဲ့ဘဝတွေဖြစ်လာစေဖို့အတွက်ကိုဆရာနဲ့မှန်ကန်သောဆရာနဲ့မှန်ကန်သောပုဂ္ဂိုလ်တွေနဲ့သာသနာပြုပေးနေတယ်မှန်ကန်သောဆရာနဲ့မှန်ကန်သောပုဂ္ဂိုလ်တွေနဲ့သာသနာပြုပေးနေတယ်ဆရာဒဏ္ဍန်ကတော့မဖွင့်သေးဘူးเนาะဆရာဆိုင်ဝမ်းဒဏ္ဍန်ကတော့မဖွင့်သေးဘူးနောက်ဒီမှာတန်တန်းနော်ဆရာဆိုင်ဝန်အပြင်တန်တန်းကတော့မဖွင့်သေးဘူးနော်ဟုတ်ပုံမင်းအောက်ပိုင်ရှင်မင်္ဂလာပါဗျတန်တန်းကတော့မဖွင့်သေးဘူးဒါပေမဲ့ line ပေါ်မှာဟောကျင်နေဆိုတော့ booking တင်လို့ရပြီတလားစာရက်ပြည့်နေတယ်တလားပိုင်းတလားစာရက်ပြည့်နေတယ် booking တင်လို့ရပါတယ် line ပေါ်မှာလူမှုရေးစီးပွားရေးကျန်းမာရေး၃ချက်ကိုဟောပေးပါတယ်ညံပူဇော်ကက73ရက်8လ2024ခုနှစ်အထိတရားကြီးမြတ်တာကြီးတိုက်တယ်လို့ခေါ်တော်လို့ရတယ်နော်ဒီနေရာမှာသရာချင်းမြတ်တာချင်းတိုက်တယ်လို့ကြောလို့ရတယ်ဆိုတဲ့နေရာမှာထိုက်ထိုက်တန်တန်ကြောကြတဲ့ခொနည်းသားသမီးတွေကိုလေးစားယုံကြည်စွာနဲ့ကာရဝပြုပါတယ်ချစ်ခင်စွာနဲ့ကာရဝပြုပါတယ်တချို့က9000ကြောကြတယ်တချို့က3သိန်းကြောကြတယ်တချို့က10သိန်းကြောကြတယ်အမျိုးမျိုးပဲညံပူဇော်ကကြောတာနော်တချို့က10သိန်းကြောတယ်ညံပူဇော်ကလေးကိုကြောတာနော်တချို့ကကြတော့တထောင်ပဲကြောနိုင်တယ်မပြောဘူးဘာမှမအရင်တော့စိတ်ဆိုးတယ်တထောင်2000ပဲကြောလို့ရှိရင်အရန်စိတ်ဆိုးတာကိုကအရန်စိတ်ဆိုးတာတထောင်တထောင်ပဲဆိုဘာမှမစားလို့မရတာမြန်မာနိုင်ငံရဲ့အနေအထားအရက10သိန်းဆိုတဲ့ငွေတောင်ဘာမှတုံးလို့မရဘူး10သိန်းတော့တထောင်မဟုတ်ဘူးနော်ငွေ10သိန်းဆိုတာရနေ့ခက်မှာဘာမှလုပ်လို့မရဘူးပါပါလေးပဲ10သိန်းဆိုတာပါပါလေးပဲနော်ဒါပေမဲ့တထောင်တထောင်ရင်တော့ပေးလို့ရှိရင်အရန်ကိုအာယုံနှောက်ရတယ်စိတ်နှောက်ရက်ဖြစ်ရတယ်ဒါပေမဲ့ပါရမီရင့်တန်ရင့်ကျက်လာတဲ့အချိန်မှာဘလောက်ပဲပေးပေးစိတ်မဆိုးတော့ဘူးငါဟာပါရမီဖြည့်နေတာเนาะငွေဝင်ပါလေတချောင်းเนาะဟုတ်နန်းရွှေသေးလေးဆရာဘုကင်တင်လို့ရပါတယ်နမေမွေးနေ့เนาะမွေးနေ့မသိတဲ့သူတွေဆရာမဟောပေးဘူးเนาะတန်ဃာတော်တွေတိလရှင်တွေလည်းဆရာမဟောပေးဘူးတန်ဃာတော်တွေเนาะတိလရှင်တွေမွေးနေ့မွေးရမသိတဲ့သူတွေဆရာမဟောပေးပါဘူးလူပြောက်ပစ္စည်းပြောက်မရှာပေးပါဘူးเนาะအရန်ရှော့ရှိလို့ပါအဲ့ဒါတွေကเนาะပြီးရင်ဝိညာဉ်ကိစ္စတွေမလုပ်ပေးပါဘူးเนาะတေသူနဲ့ဆက်သွယ်ခြင်းတာတို့เนาะကျမလင်သေးသွားပြီလားတို့ကျမမိမကျွန်တော်မိမသေးသွားပြီလားတို့เนาะဘယ်ဘဝရောက်နေလဲသိချင်ပါလေတို့အဲ့ဒါတွေမလုပ်ပါဘူးကျွန်တော်ကဝိညာဉ်ပိုင်းကိုင်နေဆရာမဟုတ်ပါဘူးเนาะ၃ချက်ပဲကျွန်တော်ပြောပေးတယ်လူတယောက်ရဲ့ can frame ကို၃ချက်ပဲကျွန်တော်ပြောပေးတယ်ဒါပေမဲ့ကျွန်တော်ပြောပေးတဲ့၃ချက်ကတသက်စာအတွက်ကိုသွားလို့ရတယ်ညံလေးသုံးပြီးသွားလို့ရတယ်အဲ့လိုဟောပေးတာပါเนาะ၃ချက်ပဲဟောပေးတယ်เนาะလူမှုရေးစီးပွားရေးကျန်းမာရေးအရေးကြီးသော၃ချက်ပဲဟောပေးတယ်เนาะ
ထင်ရှားသောဓာတ်ပုံတစ်ပုံပေးပို့ထားရမယ်။ဟဲ့အောင်မြန်ပြီနောက်တစ်ယောက်။နောက်တစ်ယောက်အောင်မြန်ပြီကွယ်။ကဲဆရာဆိုင်ဝမ်းလည်းဒီနေ့ညကပဲကနေလိုက်တော့မယ်။နောက်တစ်ယောက်အောင်မြန်ပြီ။ဟဲ့နောက်တစ်ယောက်အောင်မြန်ပြီကဲဒီလုံးမပါတော့ဘူး။နောက်17နာရီထိုးတော့မှာဖြစ်တဲ့အတွက်ပတ်ဝန်းကျင်ကိုအနောက်ရှက်ဖြစ်စီမှာကြောက်တဲ့အတွက်အားနာတဲ့အတွက်နောက်ဒီလုံးမပါတော့ကပြီ။ဟဲ့ဆရာဆိုင်ဝမ်းကပြီ။ဟဲ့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 ကပြီ။ဟဲ့ဒီလုံးမပါပဲကပြီ။ကဲအောင်မြန်ပြီနောက်တစ်ယောက်ကဲအောင်မြန်ပြီနောက်တစ်ယောက်မျိုးတွေရေပြောတာကဲမပြောကြဘူးလားချစ်တို့ပြောပါဦးကဲပြည်သူတွေခွတရသားသမီးပရိသတ်တွေချစ်ရတော့ဆရာဆိုင်ဝါရဲ့ follower တွေကဲနောက်တစ်ယောက်အောင်မြန်ပြီကွယ်တထားဆန်ဒီဖျားဖျားပန်းအိုးလေးနဲ့စောင်းတီမျောနေတယ်တဲ့ကဲဂျာကြီးပြောပေးလိုက်ပါဦး messenger မှာတထားဆန်ဒီလေးကိုအကျိုးကြောင့်အကျိုးတရားအကြောင်းတရားပြောပေးလိုက်ပါဦးကဲအောင်မြန်ပြီဟေးအောင်မြန်ပြီဟဲ့ကဲနာမည်လေးကြွယ်မယ်အောင်မြန်ပြီဟေးဝမ်းသာလိုက်တာကဲတတ်တေတူတူကြည့်ကြမယ်တတ်တေတတ်တေဝမ်းသာလိုက်တာဟဲ့15ရက်အတွင်းအောင်သွားတာတွေ့လားမတူဘူးနော်ဆရာဆိုင်ဝမ်းတို့တယောက်နဲ့တယောက်မတူဘူးတွေ့လားအောင်တာချင်းမတူဘူးတော့ဇွဲနဲ့လှုပ်ပေးရမှာနော်ဆရာတို့ဆွဲရှိဖို့လိုတယ်နော်ဆရာအချစ်တီနော်ခொနည်းသားသမီးကြီးအများပြည်သူလူအများမိဘပြည်သူတွေဆရာကူညီပေးနေတယ်နော်တွေ့လားဒီမှာအောင်မြန်ပြီနောက်တယောက်အခုပဲစာဖို့တာနော်အောင်မြန်ပြီကဲတက်တည်ကြည့်ကြမယ်ဝမ်းတာတာဟဲ့နော်ဝမ်းတာတာတေးခဏလေးလိုက်မှာမပြောနဲ့ဒုတိယအကြိမ်အောင်တာပါတဲ့အော်ဝမ်းတာလိုက်တာတထားဆန်နီလေးနေတိုင်းကိုဝင်ငွေတွေဝင်နေတာတဲ့ဝမ်းတာလိုက်တာဟဲ့အဲကြောင့်တတ်တလုံးကတ်ရမှာနော်ငကားတိတ်ထန်တရက်တလီလေးလောက်ရမှာမဟုတ်ပါဘူးတတ်တလုံးကတ်ရမှာပါပြီးရင်လေဆရာကလေတခုပြိတ္တတူဆရာမှားကြားခြင်းတယ်နော်ဒီမှာဒုတိယအကြိမ်အောင်တာနော်ဒီမှာပြိတ္တဒုတိယအကြိမ်အောင်တာပါကဲဆရာဘက်ကတာဝန်ကြီးတယ်เนาะဆရာတက်တည်ပြတယ်เนาะတခုပဲဆရာခொနည်းတာသမီးကိုဆရာမှာခြင်းသေးတယ်ငကားဒိတ်ထန်ကဆရာတို့တခုမှာခြင်းတယ်တတ်တလုံးကတ်မယ်เนาะအေးဝမ်းတာတယ်တတ်တလုံးကတ်မယ်တဲ့เนาะဆရာတို့ငကားဒိတ်ထန်ကအောင်သွားတယ်ဆိုလို့ရှိရင်ကိုစေတနာရှိတဲ့လောက်လှူလိုက်เนาะမလှူဘဲနဲ့တော့မနေနဲ့တော့သူ့စီကံကတိုင်တယ်လို့အောင်သွားတယ်ဆိုရင်လှူရမှာเนาะဆရာတခုမှာခြင်းတယ်ချစ်ခင်သွားနဲ့တခုမှာခြင်းတယ်เนาะဆရာနဲ့တွေးခွင့်ရခြင်းနဲ့အိမ်ရောက်ခြင်းလို့လုပ်မယ်တဲ့တွေးခွင့်ရဆရာမလိုပါဘူး messenger ကနေငကားထိုက်ချန်ကတ်လိုက်လीသူများတွေဒီလောက်အကြီးကျယ်ကြီးအောင်နေတာကိုဖုံမင်းလေးရကိုဖုံမင်းအကောင့်ပိုင်ရှင်လေးကသူများတွေဒီလောက်အကြီးကျယ်အောင်နေတာတွေးမှာမဟုတ်ပါဘူးလိုင်းပေါ်မှာငကားထိုက်ချန်လုပ်လိုက်လို့ရှင်ရပါတယ်သူများတွေဒီလောက်ဒီမှာတက်တည်နေတဲ့အောင်နေတာကိုဘလို့စက်တတ်အောင်မလဲဘလို့မေးအောင်မလဲဘလို့မယုံမကြည်ဖြစ်အောင်မလဲယာနဲ့ချီပြီးအောင်နေတာဆယ်နဲ့ချီပြီးအောင်နေတာလက်တွေးနေနော်တဘာဝလုံးစွမ်းအားဆိုတာပါရမီဆိုတာမယုံလို့မရဘူးလက်မခံလို့မရဘူးလူတယောက်ရဲ့ပါရမီဆိုကိုပုံမင်းကိုပြောတာမဟုတ်ဘူးเนาะကျွန်တော်ပြိတ္တတွေကိုပြောပြနေတာပါရမီလူတယောက်ရဲ့ပါရမီလူတယောက်ရဲ့အတိတ်ကပါလာတဲ့ပါရမီဆိုတာလက်မခံလို့မရဘူးเนาะခုဆရာဆိုင်ဝမ်းလက်တွေ့ပြနေတယ်เนาะလက်တွေ့ပြနေတယ်လက်တွေ့ပြနေရွှေရွှေလေးကပါပို့တာလေလက်တွေ့ပြနေတယ်ဆရာဆိုင်ဝမ်းကြီးကအဲ့တော့ပါခြင်းနဲ့အိမ်ချမ်းမြေကိစ္စကလွဲလို့ကြံတဲ့ကိစ္စဝဝအောင်မြင်သူတွေကစေတနာရှိသူတို့ကြောက်လို့ရပါတယ်အိမ်ချမ်းမြေက 2% ကြောက်ရပါတယ်နော်ဝိဓုပက္ခနတ်နဂါးမင်းနဲ့အမင်းတကားတစ်ထောင်မယ်တော်ကြီးကိုအိမ်ချမ်းမြေက 2% ကြောက်ရပါတယ် 2% ကြောက်နိုင်မှ 2% ကြောက်နိုင်မှနဂါးထိတ်ထန်ကိုလုတ်ပါ 2% အိမ်ချမ်းမြေကို 2% မကြောက်နိုင်ဘူးဆိုရင်မလုတ်ပါနဲ့ဘာလို့တော့ဆိုတော့အောင်သွားလို့မလူဘူးဆိုရင်ဒုက္ခရောက်နိုင်မယ်နော်အဲ့ဒါကိုတစ်ချက်မှားခြင်းနဲ့ချစ်ရတော့လေးစားရတော့ခொနည်းသားသမီးအများပြည်သူလူအများကိုဆရာဆိုင်ဝမ်းချစ်ခင်ရိုသေလေးစားစွာနဲ့မှားကြားခြင်းပါလေမှားကြားခြင်းပါလေအောင်သွားမဲအောင်သွားရက်သားနဲ့တိတ်တိတ်ကလေးမလူပဲနေလို့ရှိရင်အပင်ဖြစ်မယ်နော်အဲ့ဒါသတိပေးတယ်နော်ရှော့ရှိတယ်နော်ဆရာဆိုင်ဝမ်းသတိပေးတယ်နော်အဲ့ဒါမအောင်မဲအောင်သွားလို့ရှိရင်မလူပဲနဲ့တိတ်တိတ်လေးမနေနဲ့နော်အဲ့ဒါပို့အဲ့လိုမျိုးအောင်ရက်သားနဲ့မလူပဲနဲ့တိတ်တိတ်ကလေးနေတယ်ဆိုရင်တိတိတတာပျက်စီးခြင်း၅ပါးပြန်ကြုံရလိမ့်မယ်နော်ကျမရည်တွေဖောက်လာတယ်ပြဿနာတွေတက်လာတယ်အစစ်မပြေတွေဖြစ်လာတယ်เนาะစိတ်ဆင်းရဲကိုဆင်းရဲခြင်းတွေဖြစ်လာတယ်เน
เนาะนกาတွေอ่ะกริติสสารเนี่ยอลุหลุดอ่ะอ่ะอารมณ์ติเหมือนเทมาเลยเสียไซวันโนนกาတွေကกริติสสารကိုအရန်တန်မိုးထားတယ်ငါဘာတီလာကိုအရန်တန်မိုးထားတယ်နกาတွေอ่ะကျွန်တော်အပါဝင်မယ်ကျွန်တော်လည်းနกาပဲเนาะတိုက်ကနေလာပြီးလူပြည်မှာလာပြီးသာသနာလာပြုတ်နေတာထင်ထင်ရှားရှားကိုသာသနာလာပြုတ်နေတာကျွန်တော်ไซวันထင်ထင်ရှားရှားကိုသာသနာလာပြုတ်နေတာเนาะကျွန်တော်ကนกาတိုက်ကလာတာကျွန်တော်ထင်ထင်ရှားရှားကိုတဘာဝလုံးဖြစ်ရတဲ့နဲ့ထင်ထင်ရှားရှားကိုကျွန်တော်လူတွေကိုပြနေတယ်ကျွန်တော်ကျင်းကျင်ညာခဲ့ပြီးသားကျင်းခဲ့ပြီးသားလူတွေရဲ့ပါဇက်ကိုပိတ်အောင်လုပ်ပေးမယ်လို့ကျွန်တော်ကျင်ညာခဲ့ပြီးသားအခုအားလုံးပါဇက်ပိတ်နေပြီတကယ်ကြီးမှန်နေတဲ့အတွက်တကယ်ကြီးဖြစ်ပေါ်နေတဲ့အတွက်ဘဝဆက်ဆက်ကပါရမီတွေကြောင့်တကယ်ကြီးထူးခြားနေတဲ့အတွက်တဘာဝလုံးစွန့်အင်နေတဲ့ဆရာဆိုင်ဝမ်းလက်တွေ့တကားတိုက်ကနေလာပြီးသာသနာထင်ထင်ရှားရှားသာသနာလာပြုတ်နေတာအဲ့တော့တခုကြောင်ညာချင်တာကအောင်သွားလို့ရှိရင်တော့ gift fan တိတ်ရှိပါတယ်လှူရပါတယ်မလှူဘဲနဲ့တော့မနေပါနဲ့။တော့အိမ်ဆောင်တက်ကထောက်ခံနေတယ်။အိမ်မြောင်ချက်ချင်းအိမ်မြောင်ထိုးတယ်နော်။စုပ်ထိုးတယ်နော်။အိမ်ဆောင်တက်ကပါချက်ချင်းထောက်ခံနေတယ်နော်။အေးအဲ့ဒါတခုတော့မှားပါရစေ။အတွေ့အကြုံလေးတခုကိုပြောပြချင်ပါတယ်။နော်နိုင်ငံသားကငွေလွှဲရောက်ပါတယ်။နိုင်ငံသားကနော်ဓမ္မမိတ်ဆွေတက်ဦးအသက်80ကျော်အဖွားအိုတက်ဦးနဂါးဒိတ်ထန်လှုပ်ပြီးတော့မှအောင်သွားတာအိမ်ချမ်းမြေကိစ္စအောင်သွားတာမလူပဲနဲ့တိတ်တိတ်ကလေးနေပြီးတော့မှနိုင်ငံသားထွက်သွားတာမလူဘူးနော်လူကြီးနော်အသက်80ကျော်အဖွားကြီးလူကြီးအိမ်ချမ်းမြေကိစ္စကိုဆူတောင်းတာအောင်သွားတာတိမ်းပေါင်းတောင်းချီအိမ်ကြီးကိုဆူတောင်းလိုက်တာအောင်သွားတာမလူပဲနဲ့2% ကိုမလူပဲနဲ့နိုင်ငံသားထွက်သွားတာတိတ်တိတ်ကလေးဘာဖြစ်လဲဆိုတော့နိုင်ငံသားလည်းရောက်ရောနော်ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးတွေတွေ့တာအကြီးအကျယ်ဒုက္ခရောက်တာဖွားကြီးအဖြစ်ပြက်ရှိတယ်နော်ဆရာဆိုင်ဝမ်းမှာမမြင်နိုင်တဲ့တဘာဝလုံးစွမ်းအားဖြစ်ပျက်တည်ရှိပါတယ်။အဲ့ဒီအဖွားကြီးကနော်အသက်80ကျော်အဖွားကြီးတိမ်းတောင်းချီအိမ်ကိုရောင်းထွက်တာရောင်းထုတ်တာထွက်သွားတယ်။မလူဘဲနဲ့2%မလူဘဲနဲ့တိတ်တိတ်ကလေးနိုင်ငံသားထွက်သွားတာ။အဲ့မှာသူ့ဟိုမှာဘေးဆိုးရန်ဆိုးအန္တရာယ်ဆိုးတွေတွေ့ပြီးတော့မှသူဆက်တွယ်လာတယ်။ဆက်တွယ်လာပြီးတော့မှငိုတယ်ချုံပွဲချပြီးငိုတယ်။ကျမမှားပါပြီတဲ့။ကျမအဋ္ဌထံအောင်ပြီးတော့မလူခဲ့တာတွေကျမမှားပါပြီဆရာကြီးကျမဝင်ချတောင်းပန်ပါလေဆိုပြီးတော့ဟောဒီဓာတ်နန်းမှာနှကားပွဲပေးပြီးတော့မှပြန်တောင်းပန်ရတယ်ပြန်တောင်းပန်ရတယ်ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးတွေကြုံတွေ့ပြီးခရီးမတီတာကိုပြောတာနော်လူသားတွေရဲ့လောဘဇောတွေတက်ပြီးတော့မှတောင်းလို့အောင်တာကိုမလူပဲနဲ့ကက်လန်တိုက်တာစိန်ခေါ်တာနတ်နဲ့နှကားကိုစိန်ခေါ်တာအဲ့ဒါပျက်စီးခြင်း၅ပါးကြုံပြီးတော့မှဘေးဆိုးရန်ဆိုးအန္တရာယ်ဆိုးတွေကြုံတွေ့ပြီးတော့မှဖွားကြီးကဘဝပြတ်သွားတာနိုင်ငံသားရောက်မှဘဝပြတ်သွားတာဖွားကြီးကအဲ့ဒါပြန်တောင်းပန်ရတယ်သူတက်ပွဲပေးပြီးပြန်တောင်းပန်တာနော်ပွဲပေးပြီးပြန်တောင်းပန်တာကဲအဲ့ဒါကြုံတွေ့ခဲ့ဘူးပါလေအဲ့တော့ချစ်ရတော့ပရိသတ်တွေကိုယုံတာမယုံတာကတော့ပရိသတ်တွေရဲ့အပိုင်းမှာကျွန်တော်မပြောလို့ပါဘူးကျွန်တော်ဘက်ကဘောင်နဲ့စီးနဲ့လူစီဘလူးစီနဲ့ကျွန်တော်ပြောပေးသွားတာကတော့ဂရိနဲ့တစ္ဆာကိုနတ်တွေနော်စတုမဟာရိနတ်ဘုံကနတ်တွေကကလေးတစ္ဆာကိုအရန်တန်ဖို့ထားပါလေ။ငါးပါးတီလာကိုလည်းအရန်တန်ဖို့ထားပါလေ။အဲ့ဒါသတိထားပါမိတ်ဆွေတို့။မပတ်သက်ချင်လို့ကျွန်တော်ကိုအထင်သေးတယ်။ကျွန်တော်ပုံကိုယ်တွေကိုအထင်သေးတယ်။ကျွန်တော်ကိုအထင်သေးလို့မပတ်သက်ချင်ဘူးဆိုအစကတည်းကမပတ်သက်နဲ့။ပတ်သက်ပြီးလို့ရှိရင်တော့ကလေးနဲ့တစ္ဆာအတိုင်းသွားပါလေ။ကလေးပြတ်လို့ရှိရင်ကျွန်တော်ကမထိပါဘူး။ကျွန်တော်ကပါရမီဖြည့်နေတဲ့လူဖြစ်တဲ့အတွက်ကျွန်တော်ကတော့တရားပေါက်နေပြီတော်တော်လေးကို။တရားတစ်ဖက်ဓာတ်တစ်ဖက်ထားပြီးကျွန်တော်ကရှက်တန်နေတာ။ကျွန်တော်နိဗ္ဗာန်ဆိုလူတွေကိုနိဗ္ဗာန်တကားကိုမြင်ဖို့အတွက်ကျွန်တော်ကမိမောင်းထိုးပြပေးနေတာဟဲ့ရော့ဒီလမ်းကမိဆာလမ်းဒီလမ်းကဖရာတရားလမ်းဒီလမ်းကမိဆာလမ်းဆိုပြီးတော့ကျွန်တော်ကမိမောင်းထိုးပြပေးနေတယ်နိဗ္ဗာန်ဆိုအိဆာတရားတိုက်တန်တန်းတော်ကြီးနိဗ္ဗာန်ဆိုအိဆာတရားတိုက်တန်တန်းတော်ကြီးဆိုတော့အဘပေးထားတာဖေကြီးအောင်မင်းကောင်ပေးထားတာကျွန်တော်တန်တန်းနာမည်ကဖေကြီးပေးထားတာအခုဖေကြီးရဲ့စုဆုံးမမှုအောက်မှာပဲကျွန်တော်သွားတာနော်အဘအောင်မင်းကောင်ရဲ့စုဆုံးမမှုအောက်မှာပဲကျွန်တော်သွားတာနော်ကျွန်တော်မဟုတ်ပယုတ်ဒုက္ခလောက်လာပြီဆိုရင်ဖေကြီးကကျွန်တော်အမြဲတမ်းစုံမရတယ်เนาะကျွန်တော်မဟုတ်တာတွေလုပ်လို့မရဘူးဖေကြီးအောင်မင်းကောင်ကျွန်တော်အမြဲတမ်းစုံမရတယ်เนาะကျွန်တော်ပယုတ်ဒုက္ခတွေလုပ်လို့မရဘူးเนาะဖေကြီးအောင်မင်းကောင်ရဲ့အောက်မှာပဲကျွန်တော်သွားတာဖေကြီးအောင်မင်းကောင်ရဲ့စောင့်ရှောက်မှုအောက်မှာကျွန်တော်သွားတာဖေကြီးအောင်မင်းကောင်ရဲ့လမ်းပြမှုအောက်မှာကျွန်တော်သွားတာဖေကြီးအောင်မင်းကောင်ရဲ့တရားလမ်းပြမှုအောက်မှာကျွန်တော်သွားတာဖေးအောင်မင်းကောင်ရဲ့စကားကိုတသွေးမသိမ်းလိုက်နာတာကျွန်တော်ကနော်ပြီးရင်ဖေးကြီးဘိုးအောင်ဖေးကြီးဘိုးအောင်ရဲ့စကားကိုတသွေးမသိမ်းလိုက်နာတာကျွန်တော်ကနော်ဒီဝိဇ္ဇာတွေရဲ့စုဆုံးမမှုအောက်မှာကျွန်တော်အမြဲတမ်းနာခံပြီးရှင်သန်တာဝိဇ္ဇာတွေရဲ့စုဆုံးမမှုစကားကိုတသွေးမသိမ်းလိုက်နာပြီးရှင်သန်တယ်ဖခင်ရဲ့တရားတော်တွေကိုကျွန်တော်အစုံဆုံးမတွေကိုအမြဲတမ်းတရားနာတယ်ကျွန်တော်တစ်တော့မှာအမြဲတမ်းတရားနာတယ်
တက်တော့မှာအမြဲတမ်းတရားနာတယ်နော်အဲ့တော့ခொနရသာသပြီးမိဘပြည်သူတွေကိုကျွန်တော်ကနော်ပြောပြခြင်းပါတယ်မိဘပြည်သူတို့အားလုံးမှာအခက်ခဲတွေရှိပါလိမ့်မယ်နော်အဲ့ဒီအခက်ခဲတွေအကုန်လုံးကိုကျွန်တော်တို့ဟုတ်သူချင်းမင်းတို့ကြုံတွေ့နေရတဲ့ခက်ခဲတွေရှိလိမ့်မယ်နော်အဲ့ဒီရှိနေတဲ့အခက်ခဲတွေအားလုံးကိုဂုံတော်တွေကိုဖျားဂုံတော်နော်ဣတိပိတော်ဘဂဝါအရဟံတမန်တမုတ်တော်ဝိသဆန္ဒတမန်တော်သူကတော်လောကဝိတုအနုတ္တရပုရိတဓမ္မတာရထိတတ္တေဝမရုတ်တဏံဗုဒ္ဓဘဂဝါဆိုတော့8000တေးတောင်ရွတ်ကြည့်ပါကျွန်တော်တလုံးနဲ့ပဲအကြံဉာဏ်ပေးမယ်အဲ့ဒီဂုံတော်ကိုပါကစီဝါကိုလည်းတတ်စီတယ်ဟုတ်ကဲ့ပါစီဝါကိုလည်းပေါပေါဆုတ်လေဟုတ်ကဲ့ပါစီဝါကိုလည်းတက်စီတယ်အန်တီယေကိုလည်းကာဝယ်ပေးတယ်သူကအခုဒီလိုက်ကိုမှီလိုက်တဲ့ပြိတ္တတီဒီစကားကိုဒီချိန်မှာကြားရချိန်တန်လာတဲ့အချိန်တန်လာတဲ့ပြိတ္တတီကျွန်တော်စကားကိုနားထောင်ကြည့်ပါအကျိုးမရုပ်စေရဘူးကျွန်တော်အာမခံတယ်အသက်နဲ့ရင်ပြီးအာမခံတယ်ဂုံတော်ကိုပါဣတိပိတော်ဘဂဝါအရဟံတမန်တမုတ်တော်ဝိသဆန္ဒတမန်တော်သူကတော်လောကဝိတုအနုတ္တရပုရိတဓမ္မတာရထိတတ္တဒေဝမနုဿနံဘုဒ္ဓောဘဂဝါအဲ့ဒါကို8400ရွတ်ကြည့်ပါ8400တရက်ကိုနော်8400 8400အဲ့တမျိုးတည်းပဲနော်ဒုတိယတစ်ချက်ကကြတော့ဒီဝါတပရိခါထာဒီဝါတပရိအရိသောရတိမာပတိသဏိမာတဏ္ဍရောခတိယောတပရိဇာယိတပရိပြဟံမနောအတတပမဟောရတိဘုဒ္ဓောတပရိတေတာတာရိတံတရားတမန္နံဗုဒ္ဓဝရမိအရဏံဣဒိနသစ္ဆဝဇိနနမကာရနုဘဝိနတပ်ပေပုရိသူတိကပါဇေယတပမင်္ဂလံ8400အဲ့ဒီခါထာကို8400ရွတ်ကြည့်ပါအာမခံနေဆရာဆိုင်ဝါဘက်ကရေးရေးအာမခံနေနော်ပြည့်ချင်မှာတော့ပြည့်လိမ့်မယ်8400ပြည့်ချင်မှာတော့ပြည့်လိမ့်မယ်နော်ဒါမှမဟုတ်လဲ8400ကိုရက်နဲ့ရွတ်အဲ့ဒီဂါထာတွေကိုကိုရက်အဓိဋ္ဌာန်လိုက်ကိုရက်နဲ့တရဆက်ရွတ်32ပုံသားကိုမြတ်တာပို့မြတ်တာပို့တရဆက်ရွတ်ချေရတော့ပြိတ္တတော့မအောင်မြင်ကြိုက်တာပြောဆရာဆိုင်ဝါကိုမအောင်မြင်ကြိုက်တာပြောဆရာဆိုင်ဝါရဲ့လက်ရှိဘဝမှာနော်ဆရာဆိုင်ဝါရဲ့လက်ရှိဘဝမှာလူတိုင်းရပြီးအောင်မြင်နေတာအဲ့ဒီဂုံတော်တွေကြောင့်အောင်မြင်နေတာဖះဆောက်ရှောက်တယ်တရားဆောက်ရှောက်တယ်တန်ခါဆောက်ရှောက်တယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဆောက်ရှောက်တယ်ဆရာဆိုင်ဝါမျက်နာမငယ်ရအောင်ရွှေဆိုရွှေလိုချင်းရွှေရတယ်နော်စိတ်လိုချင်းစိတ်ရတယ်နော်ငွေလိုချင်းငွေရတယ်ဆရာဆိုင်ဝါမတောင်းပတမကြောင်းမချနဲ့အိစာတရားတိုက်ဒဏ္ဍန်တော်မှာအိစာတရားနော်စိတ်မှာထားပြီးတော့မှအောင်မြင်ကောင်ရဲ့မြတ်တာပြရဲ့ဘဝနဲ့နေနေတဲ့ဆရာဆိုင်ဝါဘာမှမပူရမပင်ရအောင်ဆရာဆိုင်ဝါရဲ့ဘဝမှာအဲ့လိုဘဝနဲ့နေနေတာအခုကားတောင်းထားတယ်ကားလိုချင်နေတယ်ကားပိုင်လိုချင်နေတယ်ကားတောင်းထားတယ်ရတော့မယ်ကားတောင်းထားတယ်ရတော့မယ်အခုကားစီးနိုင်တော့မယ်ဒါမျိုးရှိတယ်နော်အိမ်တောင်းထားတယ်အိမ်ရတော့မယ်မကြခင်ရတော့မယ်တောင်းထားတယ်ရတော့မယ်ပေးတော့မယ်ရရင်ပြိတ္တတွေကိုခိုင်ခိုင်မာမာပြမယ်ပုပ်ကိုပေးတဲ့ချမ်းသာကြွယ်ဝမှုဆိုတဲ့စကားကိုမီဒီယာနဲ့တကွခြေညာမယ်ဆရာဆိုင်ဝမ်းနည်းနည်းပဲလိုတော့လေရတော့မှာနော်ကားဝယ်လို့ရှိရင်လည်းကားဝယ်တဲ့ like ကိုလည်းလွှင့်ပြမယ်နော်ကားသွားဝယ်ပါပြီဒီမှာပြိတ္တတို့ကြည့်ကြပါကားသွားဝယ်ပါပြီကျွန်တော်ကားဝယ်ပါပြီဆိုချပြမယ်ပြိတ္တတွေကိုအဲ့ဒါပုပ်ကိုပေးတာအဲ့ဒါပုပ်ကိုတွေပေးတာကျွန်တော်ဒဏ္ဍန်ကအကုန်လုံးပုပ်ကိုတွေပေးတာကျွန်တော်ဟုတ်ပြီနော်အဲ့ဒါကျွန်တော်ကဂုံတော်တွေပွားတယ်ဖျားဂုံတော်တွေပွားတယ်တရားတွေနာတယ်တီလာတွေစောက်တည်တယ်စိတ်ကောင်းထားတယ်စိတ်ကောင်းထားတယ်ဆိုရင်နောက်မှာပြောမနေနဲ့တော့ပါသွားပြီလေအကုန်လုံးစိတ်ကောင်းမရှိတဲ့သူကတရားတော်နာကြည့်ကြည့်တရားတော်တင်ပေးမယ်မနာနဲ့တင်ပေးမယ်ဆရာအကောင့်မှာတင်ပေးမယ်စိတ်ကောင်းရှိဖို့ပထမဆိုတဲ့တရားတော်သင်ပေးမယ်ဆရာကတော်ပြီပါပြီလားဒီမှာတော့မတွေ့လိုက်ဘူးဒီကောင်းနေမှာရပါစီရောစီတာကိုတည်းစိတ်ကောင်းရှိဖို့ပထမဆိုတဲ့တရားတော်ဟောဒီမှာရပြီခဏလေးနော်ဆရာဖွင့်ပြမယ်လောလောဆယ်ဖွင့်ခဏဖွင့်ပြခြင်းလေဘလူးတူးဖြုတ်လိုက်တော့ရပြီပိတ်ချလိုက်တော့ပိတ်ချလိုက်ရပြီဖဲလိုက်တော့တာလေ။နော်စိတ်ကောင်းရှိဖို့ပထမတရားတော့တခါတည်းဖွင့်ပြခြင်းနဲ့ဆရာ။ဆရာတော်ကြီးဆိုလို့တဲ့စိတ်ကောင်းဆိုဒီမှာအခြေခံအားဖြင့်ပြောမယ်ဆိုရင်သူများပေါ်မှာရုပ်ဝါတဲ့စိတ်ဖြစ်ရှိဘူး။နားထောင်နော်။ရှုသားတယ်ဖြောင့်မတ်တယ်သူများအကျိုးကိုလိုလားတဲ့စိတ်မေတ္တာထားတယ်ကရုဏာထားတယ်ကြားရလား။မေတ္တာပွားတယ်ကြားရလား။ဒီစိတ်တွေကစိတ်ကောင်းနေလို့ပြောအဲ့ဒါတွေနဲ့မေတ္တာကရုဏာမုဒိတာနဲ့ရှင်းလာတဲ့စိတ်လေးတွေစိတ်ကောင်းတရားတရားရှိတယ်ကုသကောင်းမှုပဲစိတ်ညွတ်တယ်စိတ်ကောင်းဟိရိရှိတယ်ဥဒ္ဒပရှိတယ်မကောင်းတဲ့လောကမှာဆက်တယ်မကောင်းတဲ့လောကမှာ
ကြောက်တယ်အဲ့ဒါနဲ့တွဲလာတဲ့စိတ်ဒီစိတ်ကောင်းဘာလို့လို့ကိုလိုချင်တာလုပ်မယ်ဘယ်သူသူယူဆရမှာလဲဆိုတော့အာဟိရိကနှစ်တပ်ပါเนาะလူတွေကပြောလို့ရှိကြတယ် I don't care တဲ့အဲ့ဒါကိုပဲအဟုတ်လုပ်ပြီးတော့ I don't care လုပ်နေကြတာဘယ်သူကယူဆရမှာလဲဆိုတဲ့အားလေးနဲ့ပြောကြအေးဘယ်သူမှဂိမ်းမဆိုင်ချင်နေကိုယ့်ကိုယ်တော့ဂိမ်းဆိုင်ရမှာပေါ့ကိုယ့်ကိုယ်တော့ဂိမ်းမဆိုင်ဘူးဆိုလို့ရှင်လူမိုက်ပဲလေလူမိုက်ဆိုတာဘာမှမသိလို့မိုက်တာကိုပြောတာခုခေတ်ကလည်းခက်တယ်မိုက်တယ်ဆိုတာကောင်းတယ်လို့ထင်နေကြတယ်လူကြီးတွေသွားပြီးဘာကြီးကတဲမိုက်ပါလားလို့ပြောတဲ့လူကရှိတယ်ဟောမိုက်တယ်ဆိုတာကောင်းတယ်အတိတ်ပဲနဲ့ပြောနေကြပြန်တယ်ကွာမိုက်တယ်ဆိုတာမလင်းတာကိုပြောတာမလင်းဘူးဆိုတာအမှန်မမြင်ဘူးလို့ဆုံးလို့တယ်နော်မိုက်တာရဲ့နောက်ကနေပြီးတော့တိတ်မိုက်ရင်မဲသွားတာမို့မိုက်မဲတယ်လို့ဒီလိုသုံးတာမကောင်းမဟုတ်ဘူးဘယ်ကနေကူးဆက်လာတယ်မသိပါဘူးဒီစကားတွေကနိုင်ငံသားတွေမှလည်းပဲအခုကဒီဗန်းစကားဆိုတာတွေပြောတယ်တိတ်ကောင်းတာပဲဆို very bad လို့ပြောတယ်တဲ့နော်တိတ်ကောင်းတာပဲဆို very badပြောနေပြောင်းပြန်ပြောတာကိုပဲအဟုတ်မှတ်ပြီးတော့ဘာစကားတွေစလိုကန်တွေရလဲပေါ်တယ်ခုခေတ်ကနော်ဟုတ်ပြီအဲ့တော့စိတ်ကောင်းဆိုဒီမှာတရားနဲ့ရှင်တွဲလာတဲ့စိတ်ဟီရီနဲ့ဝတ္တပနဲ့ရှင်တွဲလာတဲ့စိတ်တတိနဲ့ပညာနဲ့ရှင်တွဲလာတဲ့စိတ်ဒီစိတ်တွေဟာစိတ်ကောင်းနေလို့ဘယ်လိုဆိုရသူများပေါ်နိုင်ခြင်းနာမျိုးမရှိဘူးသူများဥစ္စာမတရားလိုချင်တာမရှိဘူးသူတော်ဝါသားမယားပြမားလိုချင်တာမရှိဘူးကိုကျင်းစားတယ်ကိုကျင်းစားတဲ့စိတ်ကိုကျင်းစားစိတ်ဆိုတာအတုပနာယိကလို့ခေါ်တယ်ကိုကျင်းစားတဲ့ဆိုတာကိုနဲ့နှိုင်းရှင်တယ်ဘာမကြိုက်တဲ့အလုပ်ပါလို့သူ့လုံးဝမှာတော့ဟုတ်လားဘာရိုက်ရင်နာမှာပေါ့သူ့ရိုက်လေသူ့နာရှာမှာပဲမရိုက်နဲ့လေဘာဥစ္စာခိုးသွားရင်ငါခံခဲ့မှာပဲအဲ့တော့ဒီဥစ္စာလည်းမခိုးနဲ့လေဒီလိုဆိုလိုတာပေါ့ကိုကျင်းစာတရားဆိုတဲ့အာကိုကြိုက်တဲ့အလုပ်ကိုသူများကမလုပ်အောင်ဒီလိုဆိုတာပေါ့ကိုကျင်းစာတရားဆိုတဲ့အာကိုအနေနဲ့ကွန်ပျူတာလုပ်တာအဲ့ဒါတွေကစိတ်ကောင်းနေလို့ပြောရမှာကိုကျင်းစာနာတာမရှိဘူးဟာကိုကျင်းစာနာစိတ်မရှိဘူးဘုရားတည်တဲ့ငတိမှာပြီးရောဆိုတဲ့စိတ်ထားမျိုးအရှက်မဲ့တဲ့စိတ်ထားမျိုးတရားတရားကင်းမဲ့တဲ့စိတ်ထားမျိုးပြောချင်ရပြောလုံးချင်ရလုံးတဲ့စိတ်ထားမျိုးတွေဒါတွေကတော့စိတ်ယုံပါလို့ဒီလိုပြောမှာပဲအဲ့လိုဆိုလိုတာပေါ့အဲ့တော့စိတ်ကောင်းရှိဖို့ကတိတ်အရေးကြီးတယ်ဆိုတာမြတ်စွာဘုရားဒေသနာတော်မှာလည်းပဲစိတ်ကောင်းမရှိဘူးဆိုရင်အပြောကောင်းအလုပ်ကောင်းမလာဘူးတဲ့မလာရင်ရစက်ကပါလာတော့ဒုက္ခပဲမကောင်းတဲ့အကျိုးတွေလာမှာပဲမြတ်စွာဘုရားရဲ့ဒေသနာတော်အလွန်ရှင်းတယ်မနောပုဗ္ဗင်္ဂမဓမ္မတဲ့တဘာဝတရားတွေကိုစိတ်ကရှင်းဆောင်နေတယ်စိတ်ကပဲရှင်းဆောင်နေတယ်ဆိုပြီးတော့ဘုရားအဟောတော့မနတာစေဘဒုက္ခေနမကောင်းတာတွေမကောင်းတာတွေချက်ရုပ်ပြည့်စင်ပြည့်ဖြစ်နေတဲ့စိတ်ပြီးပဒုဋ္ဌဆိုတာရုပ်ပြည့်စင်ပြည့်ဖြစ်မကောင်းတာတွေချောင်းရုပ်ပြည့်ဖြစ်စင်ပြည့်ဖြစ်သွားတဲ့စိတ်ဟာအဲ့ဒီစိတ်နဲ့ဘာတတိဝါကရောတိဝါပြောလိုက်မယ်လုံးလိုက်မယ်ဆိုရင်နဲ့ဟုတ်တယ်ပဒုဋ္ဌစိတ်ဆိုတာပုံမှန်စိတ်မဟုတ်တော့ဘူးခုနလိုပဲငပြောပက်ကလေးဟာမကောင်းတဲ့အနတ်နေနဲ့ဖြစ်စည်းတာတဘာဝအပြင်ငါပြောပဲလေးကယုံစရာမကောင်းဘူးမကောင်းတဲ့အနှံ့ရှိတဲ့အရာတွေနဲ့ပေါင်းလိုက်ရင်ငါပြောခဲ့ကလေးပါပြည့်ရတယ်အဲ့ဒါလိုပဲကိုယ်စိတ်ကလေးဟာမကောင်းတာတွေမိမိစိတ်ထဲမှာဝင်ရောက်လာပြီဆိုလို့ရှင်မနာတာစိတ်ပဒုဋ္ဌိနာခုနငါပြောရက်ကိုငါပြိကဖြတ်လိုက်တာလို့ပဲလူရဲ့စိတ်ကိုလည်းမကောင်းတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့အရာတွေကဖြတ်စည်းလိုက်တယ်
အဲ့ဒီပျက်စီးသွားတဲ့စိတ်နဲ့ဘာတတိဝါပြောလိုက်မယ်ဆိုရင်ကရောတိဝါလောက်လိုက်မယ်ဆိုရင်ဘာဖြစ်လဲတတောနံဒုက္ခမနှွေတီတဲ့အဲ့ဒီပြောလို့လုံးလို့ဆင်းရဲဒုက္ခတွေကနောက်လိုက်လာမှာပဲလို့ဒီလိုဟောတာဆရာဆောဗျာကောင်းတဲ့ဘက်ကလည်းဒီတိုင်းဟောတာပဲမနောပုပ္ပင်္ဂမဓမ္မတဘာဝတရားတွေကိုစိတ်ကရှေ့ဆောင်နေတာပါတဲ့အေးအဲ့ဒီစိတ်ကလေးကကြည်လင်တန်ရှင်းပြီးတော့ကောင်းတဲ့အနေထားတွေနဲ့ရှင်တွဲနေပြီဆိုရင်မနတ္တစိတ်ပတ္တနေနဘာတတိဝါကရောတိဝါကောင်းတဲ့တဘာဝတရားတွေနဲ့တွဲဖက်ထားတဲ့စိတ်ကလေးနဲ့လှုပ်မယ်ပြောမယ်လှုပ်မယ်ဆိုရင်ဘာတတိဝါပြောလိုက်မယ်ဆိုရင်ကရောတိဝါလှုပ်လိုက်မယ်ဆိုရင်တတောဏဒုက္ခမဟုတ်တွေ့တည်အဲ့ဒါလို့ပြောခြင်းလှုပ်ခြင်းကြောင့်ချမ်းသာတွေဟာနောက်ကလိုက်နေမှာပဲလို့ထင်တယ်အကောင်းနေကောင်းကျိုးချမ်းသာတွေတော့ကလိုက်တယ်မယ်ဒီလိုဆိုတာပေါ့နော်အဲ့ဒါကြောင့်မလို့ဆရာတော်ကြီးကစိတ်ကောင်းရှိဖို့ကပထမလို့ပြောတာဘုရားတရားတော်နဲ့အညီပဲဒီစကလုံးတွေကအလွန်ထိရောက်တဲ့စကလုံးတစ်ခုပဲကိုယ့်အိမ်တိုင်းမှာကိုယ့်အိမ်တိုင်းမှာလည်းရေးထားဖို့ကောင်းတယ်မိသားစုတွေစိတ်ကောင်းရှိဖို့ကပထမတို့အိမ်မှာထမင်းစားရဖို့ကပထမမဟုတ်ဘူးစိတ်ကောင်းရှိဖို့ကပထမဒီလိုရေးမှဖြစ်မှာနော်စိတ်ကောင်းရှိမှကျန်တာတွေဟာအခြေအနေကောင်းလိမ့်မယ်စိတ်ကောင်းမရှိဘူးဆိုရင်ကျန်တဲ့ဟာတွေအခြေအနေကောင်းဖို့တိတ်မရှိဘူးတဲ့တိတ်ကောင်းတယ်နော်တရားတော်ခဏမိနစ်ကြာတယ်တရားတော်ခဏမိနစ်ကြာတယ်ကျွန်တော်အရင်တော့ကျွန်တော်အခုမျက်ရည်ဝဲမိတယ်ကျွန်တော်အရင်တော့ဆိုးသွမ်းမိုက်နေခဲ့တယ်မိမရှိဖမရှိတကောင်ကျက်ဖြတ်တန်းခဲ့တယ်တန်မိုးမရှိတဲ့လူတယောက်ဖြစ်ခဲ့တယ်ဒါတွေဟာလည်းကျွန်တော်ပါရမီဖြည့်တဲ့လမ်းစဉ်လို့ကျွန်တော်မြင်ရတယ်အဖအောင်မင်းကောင်ရဲ့လမ်းစဉ်ရပေါ့နော်ဒါခဏမိနစ်ကြာတယ်တရားတော်တွေ့တာတိတ်ကောင်းတယ်ကျွန်တော်တရားတအားနာတယ်တရားတွေအရင်နာတာကျွန်တော်ကအဲ့မျိုးဆိုတော့ဒါအခုကျွန်တော်လက်ရှိဘဝပြစ်ဆုံးပန်တက်တယ်မှာကျွန်တော်အရင်ကုန်ယူတယ်လူတော်လူကောင်းလူမြတ်ကျွန်တော်ကိုအဘိဓမ္မာသင်တန်းကဆရာမကြီးကသုံးမဘူးတယ်လူတော်လူကောင်းလူမြတ်တဲ့ကျွန်တော်မှတ်ထားတယ်ကျွန်တော်လူတော်လူကောင်းလူမြတ်တဲ့လူမြတ်ဖြစ်အောင်ကျွန်တော်စူးစမ်းတယ်နော်လူမြတ်ဖြစ်အောင်ကျွန်တော်စူးစမ်းတယ်အဲ့မိတ်ဆွေတို့စိတ်ရင်းကောင်းကောင်းထားပါလို့ပြောရင်းနဲ့ကျွန်တော်ဤကုန်းချုပ်ပါတယ်ကျွန်တော်ဟိုအဋိဋ္ဌံဝင်နေတယ်မေတ္တာတုတ်36ခေါက်ရွတ်နေတယ်ရွတ်ရမယ်ကျွန်တော်အဋိဋ္ဌံဝင်ရတော့မယ်နော်မိတ်ဆွေတို့ကျွန်တော်ညွှန်ကြားပါတယ်စိတ်ကောင်းထားဖို့ကပထမပါစိတ်ကောင်းထားကြပါစိတ်ကောင်းထားတာရဲ့နောက်မှာအကုန်ပါသွားတယ်အဲ့ဒါဘုရားဟောထားတာကျွန်တော်ပြောတာမဟုတ်ဘူးပါကျုပ်ဆရာတော်ဘုရားကြီးရဲ့တရားတော်နာကြားခြင်းအပြင်ဘုရားရဲ့အဆုံးအမဖြစ်ပါတယ်နော်မြတ်စွာဘုရားကိုယုံကြည်တယ်မြတ်စွာဘုရားကိုကိုးကွယ်တယ်မြတ်စွာဘုရားကိုစိတ်ကပ်တယ်မြတ်စွာဘုရားရဲ့တရားတော်အဆုံးအမတွေကိုနာကြားတယ်ဆိုရင်ပရိသတ်ကျွန်တော်ပရိသတ်ဖန်နေကျွန်တော်ရဲ့စိတ်တုံးနေဖန်နေနားထောင်ပါပါကျုပ်ဆရာတော်ကပြန်ပြီးဘာသာပြန်ပေးထားတယ်တရားနဲ့တရားတော်နဲ့ဒါကြောင့်တရားတော်တွေနာနာနာဆိုတာအဲ့ဒါကိုပြောတာတရားနာမှကျွတ်တန်းရမှာနော်တရားမနာရင်ကျွတ်တန်းမရဘူးတရားများများနာမှကျွတ်တန်းရမှာပရိသတ်တို့တာဝကတို့အဲ့တော့ဖျားစကားကိုနားထောင်မှာဖျားဆုံးမခဲ့တာစိတ်ကောင်းထားတဲ့စိတ်ကောင်းထားဖို့ပထမပါတယ်နော်ဒါဖျားဆုံးမခဲ့တာပါပြောရင်းနဲ့ဒီကုန်းချုပ်ပါတယ်နောက်ရက်မနက်ပြန်မနက်မှလည်းခရီးရသားသမီးပြည်သူတွေငွေတွေဝင်တဲ့မင်္ဂလာစကားတန်ကိုစောင့်ကြိုရင်းနဲ့ရှင်းတတ်နေပါမယ်။တတ်တက်လုံးဒီအလုပ်ကိုလုပ်သွားမှာပါဆရာဆိုင်ဝမ်းကနော်။တတ်တက်လုံးဆရာဆိုင်ဝမ်းဒီအလုပ်ကိုလုပ်သွားမှာပါ။ဆရာဆိုင်ဝမ်းရဲ့ main subject လုပ်ကဘေးရင်ရရအချားမြင်ဆရာဆရာဆိုင်ဝမ်းဖြစ်ပါတယ်။နိဗ္ဗာန်စောပါ။ဒုတိယအလုပ်ကတော့စီးပွားရေးနဲ့အမှုပညာတမားဖြစ်ပါတယ်။နှစ်လုပ်လုပ်ပါတယ်နော်။နိဗ္ဗာန်ကုံနေလဲရပါတယ်။နိဗ္ဗာန်ကုံနေနဲ့မှားခြင်းလဲမှားလို့ရပါတယ်နော်။ဆရာဆိုင်ဝမ်းရဲ့ပထမ main subject ကဘေးရင်ရရအချားမြင်ဆရာအိစာတရားတိုက်တန်တန်းတော်ကြီးရဲ့ဆရာဆိုင်ဝမ်ဖြစ်ပါတယ်ဒုတိယအလုပ်ကတော့အမှုပညာနဲ့စီးပွားရေးအလုပ်ဖြစ်ပါတယ်တန်လိုင်းသွားပါတယ်ဆရာကနော်ကျေးဇူးအရမ်းတင်ပါတယ်ဆရာထိတ်ထန်ဝင်တော့မယ်နော်စိတ်ကောင်းထားပါနော်